Along chasing period, new button level, step below Taja in common bare. Tomorrow, saying less sunny, which was young. Mammy, young blessing. Okay, she was na. Allah, who said, Dr. Sasa, young lumpy, Marlon. Dr. Sasa? Good to know no young. Dr. Sasa, young blessing. The young got Dr. Sasa and I couldn't tell you, Mammy. You know, look, I may contact him, yeah? Okay, who's got up the lesson? You know, on Jiva, the Lana. Okay, Chesiwa. Okay, who's loaded there? Okay, Chesiwa. Yaula re luru tema Dr. Sasa tuide to Yoni in Dr. Sasa, please show us. Yes, I'm here. Tomorrow our solution is Saleh Chayao, no? And Chile Pibiro, my clear go, mute look happy by saying. Okay, Along may make lava say. Good day. Cheers, alone to my Dine Bono, tomorrow, Dioshaga, Dine G Chama, yet to Dima, look at it, Changholo, alone, a same a few, and Norris machine, alone, mail, you Tivare, Tamana Mayaro, Dr. Mava, Tamaga Oxford Tectuas Yamava. I like to speak in Burmese. It's not Dr. Mava, Tama Oxford Tectuas Senior Research Fellow. Diosha, this is this seminar is part of our Tanaka Global Alliance International Webinar Series and led by CRPH, UK, and RCST and Chima University. I think I just 1 minute. I want to ask. So I get tomorrow. I was like, "People not the child that deals sama tomorrow." Nene le mix up with that. The seminar series ko look at niya ma. Nene kang le just be mute happy ba siya. Ronnie? Host can you new letter me around the participants. Okay, tomorrow I'm alone. Okay, Sorry. This is mute or Vi ser jeg hører ikke uten den. Hvor er den? Jeg vet ikke. Hører jeg ikke. Ok, nei, jeg vet ikke. Ja, men nå skal du komme hjem da. Jeg er på fly nå. Bra. Ok, så dere kommer hjem selv, ikke sant? Ja. Ok, greit. Ja, ha det. Greit, ha det. Is everybody okay? Can you hear?
Yes, I can. Can you hear me? Okay. Yes. Yes, we can. Okay. Yes. That tomorrow and nearly post of the university at Shimai take the Maseroli, and nearly tomorrow at Rushima, stone the Mongani Janio, and nearly chase at the law. The pure and the anima, that Jamolo, all which the Tamama. Hi, Jackie. Okay. Hello, can you look at me? I'm from Denmark. Speaker, it is the right thing. Hello, Chala, can you hear it? Can you hear me? Can you turn off or can you mute all of them, please? Yes, and only, no, it's all the audience except moderator, Lynn, and who's Dr. Sasa and Kuchilenjo. Okay. Okay, that's a good idea. Yes, please. Okay, thank you. And good day, everybody, and thank you all for joining with us. And Sawadika Mingalabashin. And this is organized by CRPH, United Kingdom, hosted by RCSD, Shima University, and we are Tanaka Global Alliance, International Webinar Series number 7. Since 1st February, we have been working on the series, just to inform, network, connect, and support each other in this the seminar series. And this is number 7. And I am particularly honored to receive Dr. SASA, Kutalento, and today is in Bangkok, in Chiang Mai. It is a storm. So a little bit of technological problem, we have a problem, and I apologize for that. And I will not take a lot of time. My name is Dr. Ma, and I am Senior Research Fellow at the University of Oxford. Today, the host will be Chiang Mai University and RCSD, and Professor Jan Chayan. His team member, Kanchana and Jeff, they kindly working on the technological side and hosting at 8 p.m. in Chiang Mai University in the jungle. So we also like to thank, and I'd like to invite Professor Ajahn Chayan. And many of you know him. He has been involved in Myanmar since 1988. He has been supporting educational reform in Myanmar and democratic movement. And he is the one working so hard for with the university lecturers and for education reform in Myanmar. And he is also the host of International Burma Myanmar Conference. And so we'd like to thanks to Ajahn, and I'd like to welcome Ajahn Chayan, and he's also founder of RCSD. Thank you. Ajahn, all yours. Natürlich gibt es nicht den einen Königsweg heraus aus der Pandemie. Deshalb braucht es den Streit. Aber der Streit darf nicht zum Selbstzweck werden. Bund oder Land, Partei oder Koalition, Umfragen rauf oder runter, Hello, my name das darf is jetzt nicht die Hauptrolle spielen.
from Regional Center for Social Science and Sustainable Development in Chiang Mai University. I would like to introduce our platform, Burma Concern. This platform is meant. Excuse me, there is a background sound. We can't really Jan, please wait. There is a background sound. We can't really hear what you're saying. I'm sorry. Somebody is turning on the song, the radio background. And can we start it again, Jeff? Okay. Jeff, can we start it again? Now, please turn off all the background sound, please. Hello, my name is Chayan Bhattanaputi from Regional Center for Social Science and Sustainable Development in Chiang Mai University. I would like to introduce our platform, Burma Concern. This platform is meant to bring ideas, exchange information, and seek for a better understanding of what happened in Myanmar. This evening, we are pleased to host a discussion by CRPH, stand, support, and what's next for duly elected government of Myanmar. What happens in Myanmar has shattered the hope of many young people in Myanmar. The future of ASEAN collaboration will not be what we are expecting. Thailand has long border next to Myanmar, 2,400 kilometers, and we also have many people from Myanmar, from various ethnic groups working in Thailand, contributing to our economy. So this is what not only Thailand, but also ASEAN countries should pay attention to and should try our best to bring the country into peace and prosperity. Hello? Okay. Yeah, that's it for Ajahn Chayan's video. Thank you so much. And now I'd like to hand it over to, now I think is please mute your microphone. And we will not be inviting any Q&A yet. We already have all the Q&A. So please switch off all your mobile microphone. And also, there's now is also please kindly send message at the moment so that the speakers and the moderator will be easier to do that. Okay, thank you so much. And now I'd like to invite Uma Maumye. And Uma Maumye will be moderator for our present Uma Maumye, who will be moderator, and many of us know him, and he has a long-term experience of working in media, and he's the chief of the media Myanmar, but also involved in RFA and DVD. So I would like to hand it over to Uma Maumye. So Uma Maumye, the floor is yours. Yeah, thank you so much, Dr. Ma. Mingla Bagna, Piranzu, Kotabu Committee, CRPH, Kusalene, the Nanganaga CRPH, Tau, Puelari, Presonare, the internet Sunuani, like Les or Jusu like Bare. The Evila Toye, the town set the Kunama Pilo de Sunuebu, the online Zoom meeting Madamaka, the Facebook Live, no Piro Musima online TV Logani, a chain of the Bini, will be a Chishu Nama Kipper. The Sunuwe Chipaja, Diga Yvajagaro. The CRPH appointed long hands in a Majagi Yapaitoma or Larome,
Federal ပြည်ထောင်စုမြန်မာနိုင်ငံတော်အစိုးရအဖွဲ့ရဲ့လုပ်ငန်းစဉ်တွေကိုပြည်သူလူထုကိုတည်ပေးဖို့ဖြစ်ပါတယ်။ဒါအပြင်နိုင်ငံတကာက CRPH အထောက်အကူပြုသူများရဲ့လုပ်ငန်းဆောင်တာတွေကိုလည်းဒီဆွေးနွေးပွဲကတစ်ဆင့်ပဲမြန်မာလူထုကိုအတည်ပြုဖို့စီစဉ်ထားပါတယ်။ဒီ internet ဆွေးနွေးပွဲကိုအင်္ဂလန်နိုင်ငံက CRPH အထောက်အကူပြုအဖွဲ့ UK ကကမကထပြုကျင်းပတာဖြစ်ပြီးစောစောကဒေါက်တာမာပြောခဲ့သလိုပဲဒီထိုင်းနိုင်ငံဇင်းမဲ့တက္ကသိုလ်လူမှုသိပ္ပံနဲ့ရေရှည်ဖွံ့ဖြိုးတိုးတက်မှုဒေသဆိုင်ရာစင်တာ RSCD နဲ့အင်္ဂလန်နိုင်ငံ Oxford တက္ကသိုလ်ကဒေါက်တာခင်မာမာကြီးတို့ကပူးပေါင်းကူညီရပါတယ်။ဒီဆွေးနွေးပွဲအခမ်းအနားမှုဖြစ်တော့ဒီနော်ဝေနိုင်ငံ CRPH အထောက်အကူပြုအဖွဲ့ကကျွန်တော်မောင်မောင်မြင့်ကနေဆောင်ရွက်သွားမှာဖြစ်ပါတယ်။ဒီဆွေးနွေးပွဲမှာဒီ CRPH အဖွဲ့ရဲ့ကိုယ်စားလှယ်တွေဖြစ်ကြတဲ့ဒေါက်တာဆာဆာနဲ့ဦးထင်လင်းအောင်တို့အပြင်နိုင်ငံပေါင်း16နိုင်ငံက CRPH အထောက်အကူပြုသူတွေတက်ရောက်ကြပါလိမ့်မယ်။ချင်းတိုင်းရင်းသားဆရာဝန်တယောက်ဖြစ်ပြီးကျမ်းမာခြင်းနဲ့မျှော်လင့်ခြင်းမြန်မာအဖွဲ့သို့မဟုတ် Health and Hope မြန်မာကိုတည်ထောင်ခဲ့သူဒေါက်တာဆာဆာဟာ CRPH ရဲ့ကုလသမဂ္ဂဆိုင်ရာကိုယ်စားလှယ်ဖြစ်ပါတယ်။အရင်ကအကြောင်းသားရေးလှုပ်ရှားသူတယောက်နဲ့နိုင်ငံရေးကျင်းသားတယောက်ဖြစ်ခဲ့မှုတဲ့ဦးထင်လင်းအောင်ကတော့ CRPH ရဲ့နိုင်ငံတကာဆက်ဆံရေးကိုယ်စားလှယ်ဖြစ်ပါတယ်။သူ့ရဲ့နိုင်ငံတကာဆက်ဆံရေးရုံးဟာ American ပြည်ထောင်စု New York မြို့မှာတည်ရှိပါတယ်။နှစ်နာရီတိတိကြာမြင့်မဲ့ဒီဆွေးနွေးပွဲရဲ့ပထမအစီအစဉ်ဖြစ်ဒေါက်တာဆာဆာနဲ့ဦးထင်လင်းအောင်တို့ကသူတို့နဲ့သက်ဆိုင်ရာကဏ္ဍတွေရဲ့အကြောင်းကိုအဖွင့်စကားအဖြစ်ပြောဆိုပေးကြပါလိမ့်မယ်။ဒီနောက်မှာတော့နိုင်ငံပေါင်း16နိုင်ငံက CRPH အထောက်အကူပြုသူများကသက်ဆိုင်ရာနိုင်ငံတွေလိုက်သူတို့ရဲ့လှုပ်ရှားဆောင်ရွက်မှုတွေအကြောင်းကိုသုံးနိုင်ငံကိုတတုံနှုံးနဲ့အားထုတ်ခွဲပြီးပြောပြကြပါလိမ့်မယ်။အဲ့ဒီအတုံတစ်ခုနဲ့တစ်ခုကြားမှာတော့ပြည်တွင်းနဲ့ပြည်ပကကြိုတင်ပေးဖို့မေးမြန်းထားကြတဲ့မိကုန်းတွေကိုမျိုးတူရစုပြီးမေးမြန်းသူတွေရဲ့ကိုစားကျွန်တော်ကပဲဒေါက်တာဆာဆာနဲ့ဦးထင်လင်းအောင်တို့ကိုမေးမြန်းပေးတော့မှာဖြစ်ပါတယ်။တကယ်လို့အချိန်ပိုသေးတယ်ဆိုရင်တော့ချန့်ဆောင်နေနေပါတယ်လေ။သို့တော့အချိန်ပိုသေးတယ်ဆိုရင်တော့ဒီဆွေးနွေးပွဲကျင်းပနေစဉ်အတွင်းမှာပဲမေးမြန်းလာတဲ့မိကုန်းတွေကိုကျွန်တော်တို့သူတို့နှစ်ယောက်ကပဲဆက်ပြီးတော့ဖြေကြားပေးတော့မှာဖြစ်ပါတယ်။အခုပထမဆုံးအနေနဲ့ CRPH ရဲ့ကုလသမဂ္ဂဆိုင်ရာကိုယ်စားလှယ်ဒေါက်တာဆာဆာကိုအဖွင့်စကားပြောပေးဖို့ဖိတ်ခေါ်ပါရစေခင်ဗျာဒေါက်တာဆာဆာအားလုံးမင်္ဂလာပါကျေးဇူးတင်တယ်ဒီလို16နိုင်ငံကနေပြီးတော့ CRPH ဒီလူထုကယုံကြည်ပြီးတော့စိတ်ချပြီးတော့ဒီမိုကရေစီစာချေစာနှုတ်နဲ့ညီတဲ့ရွေးကောက်ပွဲမှာမြန်မာပြည်သူလူထုကရွေးကောက်တင်မြှောက်ထားတဲ့မြန်မာနိုင်ငံအတွက်ကိုယ်စားလှယ်တွေကိုထောက်ခံပေးတဲ့အားဖြင့်ဒီလိုနဲ့16နိုင်ငံမှာကိုရရအခြေနဲ့နိုင်အလုံးနဲ့တန်းနေတဲ့ဖျားနေပြီးတော့ကိုငီပပို့ပြီးတော့အဲ့လိုထောက်ခံပေးကြတဲ့ဒီလိုမြန်မာဒီလူထုအားလုံးကျေးဇူးတင်ကြောင်းကျေးဇူးတော်ပြောလိုပါတယ်မနေ့ညဆိုရင် Good Friday ဖြစ်ပါတယ် Good Friday မှာကျွန်တော်တည်ထားတဲ့အတိုင်းပဲ Good Friday ဟာသူတပတ်အတွက်အတေခံရတဲ့နေ့ဖြစ်ပါတယ်ခရစ်တော်ကဒီကမ္ဘာလုံးအတွက်ကိုအတေခံရတဲ့အတန်းခံရတဲ့နေ့ဖြစ်တယ်ကျွန်တော်ဘာကိုရီမိုက်တယ်ဆိုရင်မြန်မာနိုင်ငံဒီမိုကရေစီအတွက်အခုဆိုရင်ကျွန်တော်မြန်မာပြည်သူလူထုရဲ့သူရဲကောင်းတွေဖြစ်နေဒီမိုကရေစီသူရဲကောင်းတွေအသက်900နဲ့53ဟာအသက်ကိုမြန်မာပြည်သူလူထုရဲ့အနာဂတ်အတွက်ပေးစားပြီးဖြစ်ပါတယ်။ဒီနေ့တူပဲကျွန်တော်တို့1980စီမှာလည်းတစ်ချိန်ကျောင်းသားကောင်းဆောင်နဲ့ကျောင်းသူကျောင်းသားတော်များများဟာမြန်မာနိုင်ငံရဲ့ဒီမိုကရေစီနဲ့ဖက်ဒရယ်အတွက်အတဲကိုပေးခဲ့ပြီးဖြစ်ပါတယ်။1990မှာလည်းတစ်ချိန်အဲ့လိုပဲအတဲကိုပေးခဲ့ပါတယ်။2009မှာလည်းဖုန်ကြီးဒီကိုတိုင်ကနေပြီးတော့မြန်မာနိုင်ငံရဲ့အနာဂတ်အတွက်အဲ့လိုပဲ Good Friday လိုပဲအတဲကိုပေးခဲ့ရပါတယ်။ထိုနေ့တူပဲကျွန်တော်2019မှာလည်း
Jodo Rohingya, Nigomonoma, Toromia Hale, the freedom at Adego, Pisa Kaba. Dine Suele, Jodo, Natona said, Dema. Kulo, Bidulu, Aluane bro, Idai Antai, Close up it up. Elo Miko Kone, Lene, good on Majado Bene. Miamananga di DC Anasi, Letema, Anagam Sibu Surago, Alulekai, the Yen. Elo Lapo, Twe Sadapia, Sirium, good drive it up. Nay die, mini die, a che die, na ye die man. That Nasele, Miama be to her. A deco, Bethia, Shiba. Tarialo Hale, the Gabalo Masida, Miama be to Vidalo di. Turune to Tatu Tamia, Taibo we beat up. Elo Lucia de Alogo, Janone, go you down a late you down. Tamausa, Piolopa. Dine dilo Sissigule, Kakanana, Sissibede at Dweja, she might take a donut. UK ma CRPH Supporterr in it, Sechonanga, Jodogo supported the Alogule, Jonoya, from the bottom of my heart, low that hand a bit of Judy John Biolobar. Natal, Kone, Suyao Dolaye, Takuya assistance, Chanda ye key, Taka Gosenko, a ye keynet. Dari Aloha, Dine. Nui Udol Hayigo be Lucky be the Usari Pipa, so that go there, General Tablo Bioloba. Did the Cardi Ma Almilo, Ma Pibu, so that go there, Alogo Bioloba. Did the Cardi Jono died to be that Alo. Tenchi Uga Sa Miki Kaledi Aloga Sa the Dolhaima Paunida go do ya para. It's the time that our people are united. It's the time our country are united ever before. Dicheha, Jo Nanga to Nanga Dari Aloha, Silungi Ngobiro, Taibo Winidako, Giade Kama, Nanga de Kama Side, Nanga Kabadu Kabadari Hale, Jono Miama Pidu Bidari, Lusha Mugo, Miachimapia, Jibiro. Dago le the pack up your go you beat up. Taukanida go le do ya para. General Miamananga Saya Miama Flodo, Bidozu Flodo, E. Kuladamega Saya, a two Tadama Anine. General di Tawo go you beat up. Bidisha Nanga, American Nanga ne, Europa Nanga ne, Dimiane. The Cha Asiane, Idiane, Nangadodo Miane Gule, Bibisa Ma, General Sui, Miai Takepare. Turualo Hale, Biora Gado, the Lao, Silo do, Miamanangago, Madrid Pubulo, Biojapara. A to the pit, General Silo Chiha, Junior Koa Pitalo. Miama Tamadolo Conede, a coup Anatesical City. Janoro Silo Dagu, Chaude Sodagule, Alogo, Tripelopar. Janoro Silo Lele, Anasi Sikau Sija so that Neha nearly Pipare Sodagule, Janor Tabado, Jolopar. D. Janoro Alo Silo me a che pitalo, Jodoa Silo Nepal. Silo Nepal. Nepal, Miaswa, D. Anatesical Sidiga. Sibu Chodika, General Taitari Soye, Gachi, Gaji, Chin, Mo, Jakai Sha, Kaya, Jodo Rohingya Niku Monomamia, General Poma, Taikai Nede Usariha, Nepal, Taitari Masuido, Konase Nit Taita Shibabi. Turuka, Jonuko Madejine, Jonuko Tapiane, Jono Juarico Misho de, Jonuko Ati Adama Kaisene. Elone, the Gerasuido, the Luakede, Nepal, Konesen Hit Die.
တိုင်းသားတွေကြားမှာ ethnic cleansing atrocities war crimes against humanity ဟာကျွန်တော်တို့ဟာထခါတလဲလဲကြိုတွေ့နေရတယ်ဖြစ်ပါတယ်ဒါအပြင်ကျွန်တော်တို့ဒီအချိန်မှာဆိုရင်မနေ့ညကျွန်တော်တို့ဘာကိုတွေ့တယ်လဲဒီတမတော်နေမှာသူတို့ကဂေဂျီပီနယ်ကိုပုတ်ချက်နေအဲ့နေမှာသူတို့ကလူကိုခလေးမိခင်နဲ့လူကြီးတွေအပါဝင်150ကျော်တပ်ဖြတ်ပါတယ်အဲ့တပ်ဖြတ်ပြီးတဲ့နောက်မှာသူတို့ကနေပြီးတော့မှ lavish dinner ကို drop ပြီးတော့အဲ့နေရာမှာတချို့နိုင်ငံသားတမားတွေကိုဖိတ်ပြီးတော့ညစာစားပွဲကြီးပါတာကိုလည်းတွေ့ရပါတယ်ဒီအာနာသိရှိကောင်စီဟာလူမဆန်တော့ပါဘူးသူတို့ဟာလူလုတ်တောင်ခေါ်လို့မရတော့ဘူးဆိုတာကိုလည်းကျွန်တော်ထပ်ပြီးတော့ပြောလို့ပါတယ်သူတို့ဒီမြန်မာနိုင်ငံကိုလည်းသူတို့ရဲ့နိုင်ငံလို့ခေါ်ပိုင်ခွင့်မရှိတော့ပါဘူးမြန်မာနိုင်ငံကိုဖျက်ဆီးတယ်မြန်မာပြည်သူတို့ကိုတားဖြားတယ်ဆိုတဲ့အတွက်ကြောင့် they have lost the right to call Myanmar as their country ဒီနေ့ကျွန်တော်အားလုံးဟာဒီလိုရှိလို့ပြီးတော့အတူတကွလာပါတယ်ဒါကြောင့်ကျွန်တော် CRPH မှာလည်းအခုဆိုတော့2008ဖွဲ့စည်းပုံအခြေခံဥပဒေကို once for all ဖြတ်သိမ်းပြီးတော့အခုဆိုတော့ democracy federal charter ပေါ်လာပြီဖြစ်ပါတယ်အဲ့ဒီ federal democracy charter ဒီပြည်လုံးငီလာခဘူချိုအောင်စားနဲ့တိုင်းသားညီကူမောင်နှမများကလက်မှာထိုးထားတဲ့ပြည်လုံးငီလာခကို reflect ဖြစ်ပါတယ်ဆိုတာကိုတော့ကျွန်တော်ပြောပြပါစေဒီ federal democracy charter ဒီပြည်ထောင်စုအနှစ်သာရ federal အနှစ်သာရနဲ့ပြည်လုံးညီလာခရဲ့အနှစ်သာရကိုဆောက်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဟာဒီ federal democracy charter ထက်မှာနှစ်ပိုင်းခွဲထားပြီးတော့တစ်ပိုင်းဟာဆိုတော့မြန်မာနိုင်ငံအတွက် everlasting permanent federal democratic union တည်ဆောက်ဖို့လာကြောင်းနဲ့တစ်ဖက်ကဆိုတော့ interim constitution arrangement လာကြောင်းအဲ့လိုနဲ့အပိုင်းနှစ်ပိုင်းရှိပါတယ်အခုနောက်လို့ကျွန်တော် federal democracy တည်ထောင်ရမယ့်အပိုင်းမှာဆိုရင်ကျွန်တော် roadmap တွေရှိပါတယ်အဲ့မှာ federal democracy ရဲ့ vision federal democracy union ရဲ့ mission နဲ့ကျွန်တော်ဒီ federal democracy union ကိုဘယ်လိုတည်ဆောက်မလဲဆိုတဲ့အပိုင်းတွေပါပါတယ်အဲ့မှာဆိုတော့ကျွန်တော်အချက်၄ချက်ကိုတိတိကျကျဖော်ပြထားတာကိုတွေ့ရပါလိမ့်မယ်တစ်ချက်ကတော့ eradication of military dictatorship once for all forever ကျွန်တော်ဟာဒီအာဏာစီစနစ်ထပ်တဲ့ကအဓိကကျွန်တော်ဒီမှာရေးထားတာကိုတွေ့ရပါလိမ့်မယ်နံပါတ်2အနေနဲ့ complete nullification of 2008 constitution 2008ဖွဲ့စည်းပုံကိုအပြတ်ရှင်းပြီးတော့ဒါကိုဖျက်သိမ်းဆိုတဲ့ဥစ္စာကျွန်တော်တို့ roadmap နှစ်ခုဖြစ်ပါတယ် roadmap 3ခုကတော့ building federal democratic union ဆိုပြီးတော့ federal democracy နိုင်ငံတည်ဆောက်ရေးလာစဉ်ဖြစ်ပါတယ်အဲ့မှာ roadmap 4ကတော့ building people's government ကျွန်တော်တို့လူထုရဲ့အစိုးရ federal democracy union အောက်မှာအစိုးရဒီလူထုအစိုးရဖြစ်ရမယ်ဆိုတဲ့ဒါရိထာကိုချပြီးတော့ roadmap ၄ခုကိုအဲ့မှာတွေ့ရပါလိမ့်မယ်ပြီးတော့ဒီဖက် charter နှစ်ခုမှာဆိုရင်တော့ကျွန်တော် interim constitutional arrangement ဆိုပြီးတော့ဒါကတော့ပါလဲဆိုရင်ကျွန်တော်အနေနဲ့ဒီဖြစ်ပေါ်လာမဲ့ national unity government အတွက် specific function နဲ့ responsibility များကိုတေချာရေးထားပါတယ်ဒီကျွန်တော်ပေါ်လာမဲ့အမကြခင်မှာပေါ်လာတော့မဲ့ national unity government ဟာကျွန်တော် permanent federal constitution of Myanmar မရှိမချင်းအဲ့ဒီ national unity government ဟာတာဝန်ယူဆောင်ရွက်တော့မှာဖြစ်ပါတယ်အဲ့မှာကျွန်တော်အဓိက roadmap 10ခုရှိပါ6ခုရှိပါအဲ့6ခုတည်းမှာ roadmap 1ကတော့ boost cooperation between stakeholder လို့ဒါရေးထားပါတယ်ကျွန်တော်ဒီ federal charter ကိုရေးတဲ့အခါမှာဒီ stakeholder ၄ခုကိုလည်းပါဝင်တာကိုတွေ့ရပါလိမ့်မယ် stakeholder တစ်ခုကတော့ elected lawmaker by the people of Myanmar for the people of Myanmar ဖြစ်ပါတယ်ဒါကတော့ရွေးကောက်တင်မြှောက်ထားတဲ့ကိုယ်စားလှယ်များနံပါတ်1နိုင်ငံရေးပါတီများနံပါတ်3
civil society organization နဲ့အခု CDM movement မှာပါဝင်တဲ့အဖွဲ့အစည်းများ number 4 ethnic arms organization Thailand နဲ့ကင်များဆိုပြီးတော့ stakeholder 4ခုနဲ့ဒါကိုကျွန်တော်ဟာဆွဲထားတာဖြစ်တယ်ဆိုတာကိုလည်းကျွန်တော်တို့ဒီမှာဖော်ပြထားပြီးသားဖြစ်ပါ number 2 roadmap မှာဆိုပြီးတော့ draw up permanent constitution through consensus ဆိုပြီးတော့ permanent constitution ကိုရေးတာဖို့ဖြစ်ပါတယ် number 2ကဆိုပြီးတော့ form national unity government ဒါ number 2 roadmap ဖြစ်ပါတယ် number 4ကတော့ constitution convention ဆိုတော့ကျွန်တော်တို့ဟာဒီ constitution permanent ကို convention ဖြစ်ကျွန်တော်တို့လို့ဆိုတော့မှာဖြစ်ပါတယ် number 5ကတော့ power sharing and resource sharing roadmap ဖြစ်ပါတယ် number 6ကတော့ three branches of government to operate independently ဆိုပြီးတော့ကျွန်တော်ဟာ roadmap 6ခုကိုအဲ့ဒီ charter မှာကျွန်တော်ရေးထားတာကိုလည်းတွေ့ရပါလိမ့်မယ်ဆိုတော့ကျွန်တော်နောက်ဆုံးနီကိုချုပ်နေနဲ့ပြောချင်တာကတော့ဒီကျွန်တော်တို့ Federal Democracy Charter မှာပါတဲ့အပိုင်းနှစ်ပိုင်းစလုံးအောင်မြင်နိုင်ရေးမှာနိုင်ငံခြားရောက်မြန်မာပြည်သူလူထုအားလုံးရဲ့ထောက်ခံအားပေးမှုမရှိဘဲနဲ့ဒီကျွန်တော်တို့ Federal Democracy Charter ဟာအောင်မြင်လို့မရပါဘူးမြန်မာနိုင်ငံထက်မှာရှိနေတဲ့မြန်မာပြည်သူလူထုအားလုံးရဲ့ပူးပေါင်းဆောင်ရွက်မှုမရှိဘဲနဲ့ဒီစီအာနာစီကိုကျွန်တော်ဒေါ်လာလို့မရပါဘူးဒီစီအာနာစီဒီဒေါ်လာရေးမှာခလေးလူချင်းလူငယ်အကုန်လုံးပါဝင်ပြီးတော့ကျွန်တော်ဒေါ်လာတော့မှာဖြစ်ပါတယ်ကျွန်တော်အားလုံးပါဝင်မှုများလေလေဒီစီအာနာစီချားဆိုတော့နေဟာနိလေလေဖြစ်ပါတယ်ဒါကြောင့်မလို့အခုဟာဆိုရင်တော့ကပ္ပငေးချိုင်းစုကော်မတီ Nobel Peace Prize Committee မှာတောင်မှဒီ CDM movement ကို nomination ခံရတဲ့အခြေဖြစ်ပါတယ်ဒါရဲ့အဓိပ္ပာယ်ကတော့ကဘာရဲ့မျက်စိဟာမြန်မာပြည်သူလူထုတွေပေါ်မှာရှိနေတယ်ဆိုတဲ့တက်တဲ့အထောက်အထားဖြစ်ပါတယ်နောက်ဆုံးအနေနဲ့ပြောလိုတာကတော့အားလုံးစုပေါင်းအဖြစ်ဒီစီအာနာစီကြားဆိုရေးကိုကျွန်တော်တို့ဟာဖြစ်လာမယ်ဆိုတာကိုအားလုံးယူကြည်စေပါတယ်ဒီအရေးတော်ပုံကြီးအောင်မြင်ဖို့ရအတွက်ကတော့ကျွန်တော်အားလုံးလုံးဝနောက်မဆိုးပဲနဲ့လုံးဝလက်မမြောက်ပဲနဲ့ until and unless these military dictatorships stubborn and failed we will not rest until we get federal democracy we will not rest until we get freedom until we get justice we will not rest we will win we will defeat them because our movement of peaceful means is much more powerful than their acts of killing and terrorism. A year opo awyami alo jutina. ကျေးဇူးများကြီးတင်ပါတယ်ဒေါက်တာဆောဆာခင်ဗျာအခုဆက်လက်ပြီးတော့ကျွန်တော်တို့ CRPH ရဲ့နိုင်ငံတကာဆက်ဆံရေးကိုယ်စားလှယ်ဦးထင်လင်းအောင်ကိုဖွင့်စကားပြောပေးဖို့မြစ်တာရက်ခံပါတယ်ခင်ဗျာဦးထင်လင်းအောင်Hello အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ထင်လင်းအောင်ပါ CRPH နိုင်ငံတကာကိုယ်စားလှယ်ဖြစ်ပါတယ်ဒေါက်တာဆက်ဆာပြောသွားတဲ့အခါမှာအကုန်လုံးပါသွားတော့တော်တော်လေးခြုံငုံမိသွားပြီဖြစ်ပါတယ်ကျွန်တော်အနေနဲ့ကတော့ခုလက်ရှိပြည်တွင်းမှာဖြစ်ပျက်နေတဲ့အခြေအနေလေးကိုနည်းနည်းလေးပြောလိုပါတယ်အဲ့ဒါကတော့ကျွန်တော်တို့အားလုံးလည်းသိပြီးကြပါပြီเนาะအခုဆိုလို့ရှိရင်အခြေအနေကပိုဆိုးလာတယ်เนาะဒီတိုင်းရင်းသားဒေသတွေမှာရှောင်းတိန်နေရတဲ့ပုံကိုယ်တွေကိုပါသူတို့ကပုံနေနဲ့ပေါ်နေကျဲเนาะair strike ဒီလေယာဉ်နဲ့ပစ်ခတ်နှိမ်နှင်းဆိုတဲ့အခါကျတော့ကျွန်တော်တို့တိုင်းရင်းသားဒေသတွေမှာပါပို့ပြီးတော့နေရာကတော်တော်လေးကျင်းမြောင်းလာတဲ့အနေအထားလေးလည်းရှိပါတယ်ဆိုတော့ဒါတွေကိုကျွန်တော်တို့ကအခုရင်ဆိုင်နေရတဲ့ကာလမှာခုလိုမျိုးကျွန်တော်တို့ဒီစီစီလုံးလုံးနဲ့ဒီလိုမျိုးပွဲလောက်လာနိုင်တာကိုလည်းကျွန်တော်တို့ကရန်ကိုဝမ်းသာပါတယ်နော်ဆိုတော့ဒေါက်တာဆာဆာပြောသလိုပဲကျွန်တော်တို့ရဲ့စီလုံးမှုအင်အားနဲ့ကျွန်တော်တို့ကဒီဟာကိုတွန်းလှန်သွားရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အခုဒီပွဲကိုလုပ်ပေးတဲ့နော်ကျွန်တော်ပထမဆုံးပြောချင်တာဒီပွဲကိုလုပ်ပေးတဲ့ဦးဆောင်ပြီးတော့ကျင်းပပေးတယ်ပေါ့နော်ဒီကျွန်တော်တို့ UK မှာရှိနေတဲ့ CRPH Supporterr UK group ကိုလည်းကျွန်တော်တို့ကျေးဇူးအများကြီးတင်ပါတယ်ပြီးလို့ရှိရင်ဒီချင်းမိုင်တက်တူက
ဒီလိုမျိုးပွဲကိုဖြစ်မြောက်အောင်စီစဉ်ပေးတဲ့Zoom ကို support လုပ်ပေးတဲ့ပုံကိုယ်တွေလည်းကျေးဇူးအများကြီးတင်ပါတယ်အဲ့တော့ကျွန်တော်တို့ကခုနကစကားကိုဆက်ရမှာဆိုလို့ရှိရင်ခုကျွန်တော်တို့စီးလုံးညီညွတ်မှုကိုပြရမယ့်အချိန်ကိုရောက်ပါပြီစီးလုံးညီညွတ်မှုကိုဘယ်လိုပြမလဲဆိုလို့ရှိရင်ကျွန်တော်ဥပမာလေးတစ်ခုပေးပြီးတော့ပြောချင်ပါတယ်ဗျဘာလဲဆိုတော့ကျွန်တော်တို့ခုနကပြောသွားတဲ့ဒီ UK CRPH Supporterr UK ရဲ့ဥပမာလေးကိုကျွန်တော်ပြချင်ပါတယ်UK မှာကျွန်တော်တို့အဖွဲ့တွေအများကြီး꿰နေကြတာတွေ့တယ်ဒါပေမဲ့အဲ့ဒီအဖွဲ့တွေကနေပြီးတော့အခုဆိုလို့ရှိရင်စုစုစီစီနဲ့အကုန်လုံးနဲ့ပူးပေါင်းပြီးတော့เนาะတိုင်းရင်းသားပေါင်းစုံလူမျိုးပေါင်းစုံဘာသာပေါင်းစုံပါတဲ့အဖွဲ့အစည်းတစ်ခုအဖြစ်နဲ့เนาะသူတို့ United ဖြစ်ကြောင်းကိုပြနိုင်ခဲ့တယ်ပြပြီးတော့မှသူတို့ဒီနိုင်ငံရေးဝန်ကြီးဌာနကိုစာရေးတယ်သူတို့စာရေးတော့နိုင်ငံရေးဝန်ကြီးဌာနကနေပြီးတော့အဲ့ဒါကိုလက်ခံပြီးတော့အကြောင်းပြန်တယ်ဆိုတော့ဒါကကျွန်တော်တို့ရဲ့အောင်မြင်မှုတစ်ခုပဲအရင်တော့ဆိုလို့ရှိရင်ဒါမျိုးလက်ခံတဲ့လက်ခံဖို့ကတော်တော်လေးကိုခက်ခဲရင်တို့နဲ့တွေ့ရဖို့တော်တော်လေးကိုခက်ခဲရင်လောက်ရတဲ့အနေအထားမှာရှိတယ်ဆိုတော့ကျွန်တော်သိရတယ်ခုဆိုလို့ရှိရင်အဲ့ဒါကိုလက်ခံတယ်ဆိုတော့ဒီလိုမျိုးပဲနိုင်ငံတကာမှာရှိနေတဲ့အဖွဲ့တွေအကုန်လုံးကနော်စီလုံးလုံးနဲ့လုပ်ပေးမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့စီလုံးညီညွတ်မှုကိုပို့ပြီးတော့ပြတ်သားရရောက်တယ်ဆိုတော့ဒါဒီအတိုင်းပဲပြည်တွင်းမှာလည်းကျွန်တော်တို့ကအခုဆိုလို့ရှိရင် CRPH နေနဲ့တိုင်းရင်းသားပေါင်းစုံနဲ့စကားပြောနေတယ်တိုင်းရင်းသားပေါင်းစုံနဲ့စီလုံးညီညွတ်မှုတည်ဆောက်နေတယ်နော်ကျွန်တော်တို့တိုင်းရင်းသားပေါင်းစုံရဲ့နဲ့နော်စီလုံးညီညွတ်မှုတည်ဆောက်တဲ့ကဏ္ဍကလည်းခီးကိုတော်တော်ကြီးကိုရောက်နေပြီနော်ကျွန်တော်တို့မကြာခင်ကာလမှာလည်းနော် Federal Democratic Union ဆိုတာဆိုတဲ့နိုင်ငံတော်အသစ်ထွက်လာမယ်နော်အဲ့ဒီနိုင်ငံတော်တွေထွက်လာပြီးရင်မကြာခင်မှာပဲဒီ Federal Army ဆိုတာလည်းထွက်ပေါ်လာဖို့ရှိတယ်ဆိုတော့ဒါတွေအားလုံးကကျွန်တော်တို့ဘာကိုဥတည်နေလဲဆိုလို့ရှိရင်ကျွန်တော်တို့ဒီခုနကတော့ဒီ charter ထဲမှာပါတဲ့နော်ကျွန်တော်တို့2008ဖွဲ့စည်းပုံအခြေခံဥပဒေကတော့ဖျက်သိမ်းပြီးပြီဖြစ်သွားတယ်ဖျက်သိမ်းပြီးပြီဖြစ်တယ်နော်ဆရာနာရှင်စနစ်ပပျောက်ရေးကိုကျွန်တော်တို့ကဆရာနာရှင်တွေကိုကျွန်တော်တို့မြန်မာပြည်ပေါ်ကနေပြီးတော့တွန်းလှန်ရမယ်ဆိုတဲ့ဟာကိုလည်းကျွန်တော်တို့ကဥတည်သွားမှာဖြစ်တယ်ဆိုတော့အဲ့ဒီဟာတွေအားလုံးကခုနကပြောတဲ့ကျွန်တော်တို့တိဆောက်ထားခဲ့တဲ့နိုင်ငံတကာအားတွေရောပြည်တွင်းကအားတွေရောနော်တိုင်းရင်းသားညီကောင်မောင်နှမတွေအားလုံးရဲ့နော်ဘာသာပေါင်းစုံလူမျိုးပေါင်းစုံအားလုံးရဲ့အားတွေနဲ့ကျွန်တော်တို့ကဒီဆရာနာရှင်ကိုအမြင့်ပြတ်တွန်းလှန်သွားဖို့ဆိုတဲ့တဏိဌာန်ကိုလူတိုင်းကချထားပြီးဖြစ်တယ်နော်အဲ့ဒီထဲမှာဂျန်စီတွေပေါ့အထူးသဖြင့်တော့ဂျန်စီတွေကသူတို့ရဲ့နော်တွေးခေါ်မျှော်မြင်မှုသူတို့ရဲ့လူငယ်တွေရဲ့ energy တွေနော်ခွန်အားတွေနော်ပြီးလို့ရှိရင်သူတို့ရဲ့စွမ်းရည်တွေအဲ့ဒီဟာတွေအားလုံးပေါ်မှာပူတည်ပြီးတော့သူတို့ရဲ့ဥဆောင်မှုကဏ္ဍကိုပြသွားပြီဖြစ်တယ်ကျွန်တော်တို့အဲ့ဒီတိုင်းပဲကျွန်တော်တို့အဲ့ဒီဂျန်စီတွေကိုလည်းကျွန်တော်တို့ဥညွှတ်ပါတယ်နော်ဂျန်စီတွေနဲ့အတူကျွန်တော်တို့88ကနေစပြီးတော့ပါလာခဲ့တဲ့မျိုးဆက်တွေအကုန်လုံးကလည်းတညီတညွတ်ထဲနဲ့ပူးပေါင်းပြီးတော့ဆောင်ရွက်နေပါတယ်နော်အဲ့ဒါကို CRPH ကလည်းအကုန်လုံးကိုပံ့ပိုးပြီးတော့နော်အကုန်လုံးနဲ့ပူးပေါင်းပြီးတော့စကားပြောနေပါတယ်ဆောင်ရွက်နေပါတယ်ဆိုတာလေးလည်းကျွန်တော်အဲ့ဒါလေးပဏာမပြောကြလိုပါတယ်နော်ဆိုတော့ဆက်ရှေ့လျှောက်ပြီးတော့ကျွန်တော်တို့ဒီအတိုင်းလက်တွဲသွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့အောင်မြင်မှုကလက်တကမ်းမှာပဲရှိတယ်ဆိုတာလည်းကျွန်တော်ပြောလိုပါတယ်ကျေးဇူးတင်ပါတယ်ကိုမောင်မြင့် mute ဖြစ်နေတယ်ခင်ဗျဟုတ်ကဲ့ကျေးဇူးတင်ပါတယ်ဦးတင်ရCRPH ကိုယ်စားလှယ်တွေကဖွင့်စကားတွေပြောကြားပြီးမှာတော့ဒီနိုင်ငံတကာ CRPH အထောက်အကူပြုသူများကသူတို့ရဲ့လုပ်ငန်းဆောင်တာတွေအကြောင်းကို2မိနစ်စာကျဉ်းချုံပြီးတော့တင်ပြသွားမှာဖြစ်ပါတယ်တဦးကို2မိနစ်ပေါ့ပြီးတော့ Latin အခရာစင်နဲ့စီထားတဲ့အတွက်ကြောင့်အရင်ဆုံးအလှည့်ကျတဲ့3နိုင်ငံကဒီ Australia ရယ် Austria ရယ်ပြီးတော့ Denmark နိုင်ငံတို့ပဲဖြစ်ကြပါတယ်ပထမဦးဆုံးအနေနဲ့ဒီ Australia နိုင်ငံကကိုကျော်စိုးမိုးကိုအရင်ဆုံးဖိတ်ခေါ်ချင်ပါတယ်ကိုကျော်စိုးမိုးဟယ်လိုကိုကျော်စိုးမိုးဟုတ်ကဲ့ကိုကျော်စိုးမိုးကိုလောလောဆယ်ကျွန်တော်တို့
ရှာလို့မရသေးတဲ့အတွက်ကြောင့်ဒီဒု ကို တိယ ကျော်စိုး ဖြစ် မိုး တဲ့ ရေ unmute လုပ်ပေးပါနော် Okay sorry ကိုကျော်စိုးမိုး unmute လုပ်ပေးပါနော် အခုမမကြီးကိုကျော်စိုးမိုး unmute လုပ်လို့တိတ်အဆင်မပြေဘူးထင်ပါတယ်အခုနောက်တစ်ယောက်ကိုဖိတ်ခေါ်ပေးပါရှင် ကိုကျော်စိုးမိုးကလောလောဆယ်သူအတန်ကိုပြန်ဖွင့်တဲ့နေရာမှာခက်ခဲရှိနေလို့တဲ့ဆိုတော့အဲ့ဒါကြောင့်ကျွန်တော်တို့ဒီဩစတြေးလျနိုင်ငံကဒေါ်စန်တာလင်းကိုဖိတ်ခေါ်ပါတယ်ခင်ဗျာဩစတြေးလျနိုင်ငံကလှုပ်ရှားမှုတွေအကြောင်းပြောပြစီလိုပါတယ်ဒေါ်စန်တာလင်းပါမရှိရသူတို့ unmute လုပ်လို့မရဘူးလို့ပြောတယ် unmute အခုမှရောက်သွားတာပါရှင်ဟို post ကနေပြီးတော့ပိတ်ထားလို့ပါကိုကျော်စိုးမိုးလည်းအစွမ်းတော့ပြန်ဝင်လို့ရမှာတင်နေတာဆိုရင်တော့ကိုကျော်စိုးမိုးအရင်ပြောမယ်ဟိဆိုကိုကျော်စိုးမိုးအရင်ပြောလိုက်ပါ Australia A to Z စီထားတာဆိုတော့လေ Okay ကိုကျော်စိုးမိုးပြန်ဝင်လို့ရလားကိုကျော်စိုးမိုးပြန်ဝင်လို့ရလား Okay ညီမကိုကျော်စိုးမိုးကိုမြင်နေရတယ်ဒါပေမဲ့ unmute လုပ်လို့မရအောင်ဖြစ်နေဟုတ်ကဲ့ဒါဆိုရင်လောလောဆယ်ဒေါ်စန်တာလင်းပဲပြောလိုက်ပါလားနော်ဟုတ်ကဲ့မင်္ဂလာပါရှင်အားလုံးမင်္ဂလာပါဒေါက်တာဆဆာနဲ့ကိုတင်လင်းအောင်ပါဝင်နိုင်ငံတကာကနေပြီးတော့မြန်မာအရေးဒီမိုကရေစီတိုက်ပွဲကိုဝင်နေကြတဲ့နိုင်ငံခြားရောက်မြန်မာတွေအားလုံးကအဲ့ဒီနိုင်ငံခြားမှာရှိနေတဲ့နိုင်ငံသားတွေရဲ့ထောက်ပံ့မှုတွေနဲ့ကျေးဇူးအများကြီးတင်ပါတယ်အခုတုတ်ပဲပြောပြရစီပေါ့နော်အချိန်ကကန့်သက်ထားတော့အဲ့တော့ဩစတြေးလျမှာညီမတို့ဒီမြန်မာအတိုင်းဝိုင်းနေရဘာတွေလုပ်လဲဆိုတော့ညီမတို့ဒီ February 1 ရက်နေ့ဒီအာနာသိန်းဖြစ်ပြီးတဲ့အချိန်တွေကနေပြီးတော့ညီမတို့အရန်စူးစမ်းတယ်အဲ့တော့ကိုမောင်မြင့်စီကိုလည်းညီမစာပို့ထားတဲ့အတိုင်းပေါ့နော်အဲ့တော့သူရက်စွဲနဲ့သူညီမတို့အားလုံးပေါင်း17ချိန်နောက်မှဒီဩစတြေးလျအစိုးရစီကိုပူးပေါင်းပြီးတော့ဆန္ဒပြတာတွေအပြင်ကိုနောက်တစ်ခါဒီသမရစီစာတွေပို့တယ်နောက်တစ်ခါဒီပါလီမန်နဲ့ပတ်သက်ပြီးတော့အထက်မှာကိုမြန်မာနိုင်ငံရဲ့အရေးကိုဆွေးနွေးပေးဖို့တွေလုပ်တယ်ပေါ့နော်အဲ့လိုလုပ်တဲ့ဥစ္စာမှာဘယ်လောက်ထိပူပေါင်းပါဝင်လာလဲဆိုလို့ရှိရင်ဒီဩစတြေးလျမှာပါတီအများကြီးရှိတဲ့ထဲကဒီအထူးသဖြင့်ပေါ့နော်SPA ဆိုတာရယ် Green ဆိုတာရယ်New ဆိုတာရယ်ဒီသုံးပါတီကတော့ကိုရီဆန္ဒပြတဲ့နေရာချီကိုတိုင်ကိုကြလိုက်ပြီးတော့သူတို့ကဒီအားပေးစကားတွေပြောတယ်သူတို့ဒီမြန်မာပြည်သူလူထုနဲ့အတူတူရှိနေပါတယ်ရက်တည်နေပါတယ်ဆိုတာတွေကိုသူတို့ပြောတယ်နောက်တစ်ခုကကျတော့ဒီဩစတြေးလျမှာရောက်နေတဲ့မြန်မာတွေအပြင်ကိုမြန်မာဒီမိုကရေစီအရေးကိုလိုချင်တဲ့ဩစတြေးလျနိုင်ငံသားတွေပညာရှင်တွေပေါ့နော်အဲ့တော့ပြည်သူတွေကပူးပေါင်းပါဝင်ပြီးတော့ဒီပါလီမန်မှာဆွေးနွေးဖို့လုပ်တဲ့ဥစ္စာမှာဆိုလို့ရှိရင်ညီမတို့16ရက်မတ်လ16ရက်နေ့မှာဒီပါလီမန်ရဲ့ Foreign Affairs Committee မှာညီမတို့မြန်မာအရေးကိုဆွေးနွေးခွင့်ရခဲ့တယ်။နောက်တစ်ခုကကြတော့26ရက်မတ်လမှာတကယ်ကိုဒီ National Council ရဲ့ဒီ 90th session အနေနဲ့မြန်မာအရေးကိုဆွေးနွေးတာရှိတယ်။အဲ့ဒီဟာတွေနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးတဲ့ဥစ္စာမှာကြတော့ပါတီအကုန်လုံးကဝင်ပြီးတော့ဆွေးနွေးလာကြတယ်။အဲ့တော့မြန်မာအရေးကိုသူများတွေထင်နေတယ်လို့ငါတို့တော့ဘယ်သူမှစိတ်မဝင်စားပါဘူးဆိုတာတော့မဟုတ်ပါဘူးမြန်မာရဲ့ဒီမိုကရေစီနိုင်ငံတကာကနေစိတ်ဝင်တစားနဲ့ကူညီနေတယ်ဆိုတာလေးကိုပြောပြချင်ပါတယ်2မိနစ်ပြည့်သွားရင်မသိဘူးဟုတ်ကျေးဇူးအများကြီးတင်ပါတယ်ဒေါက်တာတန်လင်းခင်ဗျာကိုကျော်စိုးမိုးရောက်ပြီလားမသိဘူးဗျဝင်လို့ရပြီလားကျော်စိုးမိုးကသူunmute လုပ်လို့ကိုမရပါတဲ့ကိုကျော်စိုးမိုးကhost ကပိတ်ထားတယ်တဲ့သူလမ်းပြောတယ်ညီမ host ကပိတ်ထားတယ်ရပါပြီမရေရပါပြီ yes got it ဟုတ်ကဲ့ပြောပါခင်ဗျာကိုကျော်စိုးမိုးဟုတ်ကဲ့ကျွန်တော်ကျော်စိုးမိုးပါကျွန်တော်ဩစတြေးလျပါကျွန်တော်လည်းတူတူနဲ့တူတူပဲပြောပါမယ်
so ပထမဆုံးဆင့်ကတော့ကျွန်တော်တို့ Australia မှာအာဏာသိမ်းပြီးတဲ့အချိန်ကစပြီးတော့ Australia Parliament ကိုသွားဖို့အတွက်ကိုကျွန်တော်တို့နိုင်ငံရေးတက်ကြွလှုပ်ရှားတဲ့လူတွေကြိုးစားပါတယ်အဲ့တော့ Amnesty International ရဲ့အကူအညီနဲ့ကျွန်တော်တို့ရှိရာကိုနိုင်ရဲ့ကြိုးစားမှုနဲ့ Australia Parliament ကိုကျွန်တော်တို့ lobby သွားဖြစ်ပါတယ်သွားတဲ့အခါမှာ Australia အစိုးရကနေပြီးတော့28ယောက်22ယောက်ကျော် Parliament အမတ်တွေဖြစ်ပါတယ်ကျွန်တော်တို့တွေ့တဲ့အခါမှာအကုန်လုံးကနွေးနွေးထွေးထွေးပါပဲတွေ့ပြီးတဲ့အခါမှာအကုန်လုံးကနေပြီးတော့ကျွန်တော်တို့ဂရုပေးတာကမြန်မာနိုင်ငံကြီးမှာဖြစ်နေတဲ့ကိစ္စရပ်တွေအားလုံးကိုသူတို့တွေကဝန်းနေတယ်ထိထိရရောက်သူတို့တက်နိုင်တဲ့ဘက်ကကူညီပေးခြင်းတယ်ဒါကြောင့်ပထမအဆုံးအနေနဲ့ Australia မြန်မာ Parliamentarian groups ကိုသူတို့ပြန်ဖွဲ့ပေးတယ် Parliamentarian အမတ်တွေပေါင်းပြီးတော့တစ်ချိန်တည်းမှာပဲ CRPH နဲ့တိုက်ရိုက်သူတို့ဆက်သွယ်မယ်ဆက်သွယ်ပြီးလို့ရှိရင်နော်ရှေ့ဆက်ပြီးတော့ဆောင်ရွက်တဲ့ကိစ္စရပ်တွေကိုဆောင်ရွက်ပေးမယ်ဒါက Australia ရဲ့ Parliamentarian တွေကဂရုပေးလိုက်တာပါဂရုပေးပြီးတော့မကြခင်မှာပဲသူတို့ Australia မြန်မာ Parliamentarian group ကိုဖွဲ့ပါတယ်ဖွဲ့ပြီးတဲ့အခါမှာကျွန်တော်တို့ CRPH ကလူတွေနဲ့တရားဝင်ဆက်သွယ်ပါတယ်မကြခင်လဲသူတို့တွေအနေနဲ့ရှေ့ဆက်ပြီးတော့ဆွေးနွေးတဲ့ကိစ္စရပ်တွေဆွေးနွေးပါဆိုတော့ဒီမှာကျွန်တော်တစ်ဆက်တဲ့ပြောလိုတာက Australia မှာကျွန်တော်တို့တနိုင်ငံလုံးအတိုင်းအတာနဲ့ပေါင်းပြီးတော့ Australia မှာစစ်အာဏာရှင်စနစ်စန့်ကျင်ပြုတ်ချရေးအင်အားစုဆိုပြီးဖွဲ့ထားပါတယ်ဒီမှာရှိနေတဲ့မြို့ကြီး၈မြို့ကကိုယ်စားလှယ်တွေအကုန်လုံးပါဝင်ကြတယ်အဲ့ဒီမှာကိုထင်လင်းအောင်ရဲ့မြစ်တာရက်ခံချက်နဲ့ပဲ Australia မှာ CRPH Supporting Group ကိုဖွဲ့ဖို့အတွက်ဒေါက်တာမြင့်ချိုရဲ့ဒေါက်တာထွန်းအောင်ရွှေရဲ့ကျွန်တော်ရဲ့ကိုမြစ်တာရက်ခံပြီးတော့ဖွဲ့ပေးပါဆိုတော့ဒီ Australia တနိုင်ငံလုံးမှာရှိနေတဲ့လူတွေအားလုံးနဲ့ပေါင်းပြီးတော့ကျွန်တော်တို့အစည်းအဝေး2ချိန်ထိုင်ပြီးပါပြီပြီးခဲ့တဲ့တနင်္ဂနွေနေ့ကတစ်ချိန်ပြီးခဲ့တဲ့ဗုဒ္ဓဟူးနေ့ကတစ်ချိန်အားလုံးကတက်ကြွနဲ့ CRPH ကိုတော့ငါတို့ပခုံးပေါ်ထမ်းထားမှရမယ်အားလုံးညီညွတ်နဲ့လုံးမရမယ်ဆိုပြီးတော့တနိုင်ငံလုံးကနေပြီးတော့စုစည်းစီစီနဲ့ပူးပေါင်းပါဝင်ပေးကြပါတယ်ထို့အတူပဲအားလုံးကနေပြီးတော့ရှေ့ဆက်ပြီးတော့လဲတညီတညွတ်တဲ့သွားဖို့အတွက်ကိုအခုလောလောဆယ်ကျွန်တော်တို့ terms of reference လေးရေးနေပါတယ်ဆိုတော့ဒီမနက်ဖြန်ကြလို့ရှိရင်အသေးစိတ်ဆွေးနွေးပြီးတော့ CRPH supporting team လေးပေါ်ပါမယ်အဲ့ဒီကနေပြီးတော့အရင်တော့ဆိုလို့ရှိရင်ခုနကိုထင်းလင်းအောင်ပြောသလိုပဲအင်္ဂလန်မှာဖြစ်သလိုပဲဒီမှာလည်းအဖွဲ့အစည်းပေါင်းစုံရှိကြတယ်လူမျိုးစုပေါင်းစုံရှိကြတယ်အဲ့ဒီခါကျတော့နီးလုံးဟန်ချင်းမတူညီကြဘူးတော့အခုတော့အကုန်လုံး CRPH ရဲ့နော်မြန်မာနိုင်ငံပေါ်မှာဥဆောင်နေတဲ့ဘက်ကိုစုစည်းစီလိုက်ဖို့အတွက်အကုန်လုံးဒီကောင်းဆောင်တွေနောက်ကိုလိုက်ကြတယ် CRPH ကိုလိုက်တယ်ပြီးလို့ရှိရင်ဆီယနာရှင်စနစ်ပြုတ်ကြရေးအတွက်ကိုတစုတစည်းသွားဖို့အတွက်အားလုံးဆန္ဒရှိကြတယ်ကျေးဇူးပါခင်ဗျာဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ကိုကျော်ဆုံးခင်ဗျအခုကျွန်တော်တို့တတိယနိုင်ငံအနေနဲ့ပေါ့နော်ဟိုတတိယလဲကြတဲ့နိုင်ငံအနေနဲ့ဒန်မတ်နိုင်ငံကကိုမင်းစောကိုကျွန်တော်ဖိတ်ခေါ်ပြစီခင်ဗျာကိုမင်းစောဦးမောင်ကြီးကျမတို့ဒီ audience တွေမှာလေဟုတ်ကဲ့မဟုတ်တဲ့ audience တွေလည်းပါတယ်နော်ဆိုတော့အဲ့နည်းနည်းလေချို့လေအဝဲရအောင်ပေါ့နော်ဥပမာဒေါက်တာဆဆာတို့ဆရာထင်လင်းတော်တို့ပြောလို့ဆိုရင်လေနည်းနည်းလေးအင်္ဂလိပ်လိုလည်းထည့်ပြောပြပါလို့ဘာဖြစ်လဲအခုပဲ request တွေလာနေလို့နော်ကျေးဇူးပါရှင် Okay yes I'd like to invite Umenzo from Denmark Umenzo ကျွန်တော်မင်းစောပါဒိမတ်ကပါအားလုံးနဲ့တွေ့ရတာဝမ်းသာပါတယ်လူမျိုးအများကြီးနဲ့တွေ့ရတော့ကြတော့ကျွန်တော်တို့ရဲ့အုပ်စုအရန်တောင်းနေဝမ်းသာတယ်အကုန်လုံးနဲ့တွေ့ရတာကျွန်တော်ဒိမတ်ကနေပြီးတော့ဒီ CRPH ကိုအဖက်ကနေပြီးတော့ကိုတက်နိုင်တဲ့ဘက်ကနေပြီးတော့အားလုံးပေါ့နော်ထောက်ပံ့ပေးဖို့အတွက်ရည်ရွယ်ချက်နဲ့ကျွန်တော်တို့ကဒီမှာ CRPH support team ဆိုပြီးတော့ဖွဲ့စည်းထားပါတယ်ဖွဲ့စည်းထားပြီးတော့ဒီထဲမှာလည်းတိုင်းရင်းသားလူမျိုးစုပေါင်းစုံနဲ့ကျွန်တော်တို့ကဖွဲ့စည်းထားပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီဒေမတ်ကတော့အဓိကအားဖြင့်ရှေ့လျှောက်ဘာတွေလုပ်ကြမလဲဆိုတဲ့ရွေချက်အားဖြင့်တော့အတက်နိုင်ဆုံးအများဆုံးနဲ့အကောင်းဆုံးဖြစ်တဲ့ဆန္ဒပြမှုတွေကိုလှုပ်ဆောင်သွားဖို့ကျွန်တော်တို့ရှေ့လျှောက်စီစဉ်ထားပါတယ်နောက်တစ်ခါကျတော့ဒီကျွန်တော်တို့မြန်မာနိုင်ငံကတည်င်းတွေအားလုံးကိုဒိမတ်နိုင်ငံစီကိုရောက်သွားအောင်
ဒိမတ်နိုင်ငံကပါလီမန်ကိုရောက်တော့အောင်ကျွန်တော်တို့ကပုံစံမျိုးမျိုးနဲ့ဟိုပေါ့နော် digital platform တွေတုံးပြီးကျွန်တော်တို့ပုံစံမျိုးမျိုးနဲ့သူတို့အထက်ကိုကျွန်တော်တို့တွန်းပေးဖို့ရှိပါတယ်အခုကျွန်တော်တို့ရဲ့ CRPH ကိုလည်းဟိုပေါ့နော်ဒီအတီအလင်းလက်ခံသွားဖို့နောက်ခုနကပြောသွားရတဲ့အထက်မှာနောက်ခုဖွဲ့စည်းမဲ့ National Unity Government ဆိုတာကိုလည်းကျွန်တော်သိရတယ်အဲ့ဒါကိုလည်းကျွန်တော်တို့ဒီနိုင်ငံတွေဒီဘက်နိုင်ငံတွေမှာရှိတဲ့Scandinavian နိုင်ငံတွေမှာရှိတဲ့ပါလီမန်တွေစီကိုလည်းရောက်အောင်ကျွန်တော်တို့ကပုံစံမျိုးမျိုးနဲ့တက်နိုင်တဲ့ဘက်ကနေကျွန်တော်တို့ကဆက်သွယ်ပြီးတော့သတင်းပေးပို့သွားဖို့အစီအစဉ်ရှိပါတယ်နောက်တစ်ခုကကြတော့ဒီ CRPH မှာဘောနော်လိုအပ်နေတဲ့မှန်သမျှဘောနော်ဟိုပေါ့ကျွန်တော်တို့ donation ဆိုတဲ့သဘောမျိုးdonation တွေကိုလည်းကျွန်တော်တို့ကဖြစ်နိုင်တဲ့ဘက်ကတက်နိုင်တဲ့ဘက်ကနေပြီးတော့စူးစီးပြီးတော့ဘောနော်ဘောနော်ထောက်ပံ့သွားဖို့အတွက်ကျွန်တော်တို့စီစဉ်လည်းရှိပါတယ်ဟုတ်ကဲ့အခုအချိန်ထိတော့ဒီလောက်ပါပဲခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဦးမင်းစောနော်ပထမဆုံး၃နိုင်ငံကရှင်းလင်းတင်ပြပြီးသွားတဲ့အတွက်ကြောင့်မိကုန်းနဲ့အဖြေကဏ္ဍပထမပိုင်းကိုကျွန်တော်တို့စတင်ပါမယ်ခင်ဗျာsince three countries have already explained their CRPH related activities in their countries now I would like to begin the first session of Q&A မြန်မာပြည်တွင်းကနေပေးပို့တဲ့မိကုန်းတွေကများလုံးတဲ့အတွက်ကြောင့်သူရမိကုန်းတွေကိုကျွန်တော်တို့ပေါင်းစုတိဖြတ်ပြီးတော့နင်းများတာဖြစ်တဲ့အတွက်ကြောင့်နင်းများသူတွေရဲ့နာမည်တစ်ခုချင်းစီကိုကျွန်တော်တို့ဖော်ပြမပေးနိုင်တာကိုတော့ခွင့်လွှတ်ကြစေချင်ပါတယ်။ပြီးတော့အချိန်ကတကလည်းရှိတဲ့အတွက်ကြောင့်ကျွန်တော်ကိုယ်တိုင်ကလည်းမိကုန်းတွေကိုလိုရင်းတူရှင်းကျွန်တော်မေးပေးပါမယ်။ဖြေကြားကြတဲ့ဒီပုံကိုနှစ်ယောက်ကလည်းပဲလိုရင်းတူရှင်းဖြစ်အောင်တတ်နိုင်ဆုံးဖြေကြားပေးစီလိုပါတယ်ခင်ဗျာ။ Since we have a very limited time, so I will make I will make my answers questions very short, and so do I request to the speakers to make their answers shortened as well. Thank you. အခုပထမဆုံးမင်းများမဲ့မိကုန်းအုပ်စုကတော့ဒီမကြခင်ကြီးညာတော့မဲ့ဒီ Federal အစိုးရတဲ့ပတ်သက်ပါတယ်ခင်ဗျ။ဆိုတော့အဲ့ဒီရဲ့ပထမဆုံးမိကုန်းကတော့ဒီ CRPH ကအသစ်ဖွဲ့စည်းလိုက်တဲ့အစိုးရဟာမြန်မာပြည်တွင်းမှာအခြေစိုက်တဲ့အစိုးရအဖွဲ့ဟုတ်မဟုတ်ကိုသိကြပါတယ်။အုပ်ချုပ်ရေးရန်တွေကလက်ပတ်စီရလက်တွေအားဖြင့်ညီတို့ဆောင်ရွက်ထားပါတယ်တဲ့။ဒီမိကုန်းကိုဒေါက်တာဆာဆာကဖြေကြားပေးပါခင်ဗျာဟုတ်ကဲ့ပါကျေးဇူးပါဒါကတော့ကျွန်တော်တို့မြန်မာပြည်ထက်မှာရှိမှာဖြစ်ပါတယ်မြန်မာပြည်ထက်မှာရှိတာတာမကမြန်မာပြည်သူအစိုးရမြန်မာပြည်သူလူထုအတွက်လည်းဖြစ်နေပြည်သူလူထုကရွေးကောက်တင်မြှောက်ထားတဲ့ဥစ္စာဖြစ်တဲ့အတွက်ကြောင့်ဒါဟာပြည်သူလူထုအစိုးရအစစ်ဖြစ်ပါတယ်ဂျိုဒိုလိုရမယ့်အလုပ်ကအစိုးရရန်တရားတွေဖြစ်လို့ဆယ်အာနာသိရှိကောင်စီကလက်နက်ကိုအားကိုးပြီးတော့ဒါကိုလက်နက်ကိုချိန်ပြီးတော့တိတ်ထားတဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ကျွန်တော်ရဲ့အဓိကရွေချက်ကတော့ဟုတ်ပြီနံပါတ်1အနေနဲ့ဒီအာနာသိရှိကောင်စီဒီကိုအမိပြအောင်ကျွန်တော်ကစူးစမ်းဖို့လိုပါတယ်နံပါတ်2အနေနဲ့ကခုနကျွန်တော် charter မှာပြောထားတဲ့အတိုင်းပဲကျွန်တော်ဟာဒီ last ကျွန်တော်ပေါ့နော် roadmap ရှိပါတယ် so this government will be national unity government that means that it will be inclusive I can tell you it will be as much as inclusive as possible for that purpose we have spent lots of our times like myself I spend 20 hours of my times a day I have only 4 hours sleep and we are now working very very hard I can tell you with our lawmakers who are elected by the people of Myanmar for the people of Myanmar and they were working with the political parties across the country and the civil society organization with their movements and also ethnic arms organizations very very important so this will be inclusive government what will happen is that we have got the roadmap on that right there are two charters that I just talked about charter 1 there's 2 parts in federal democracy charter in that charter part 1 is declaration of federal democratic union in which include the vision of federal democratic the mission the roadmap for building future political system under Federal Union of Myanmar, in which we have got 4 roadmaps. Eradication of military dictatorship is roadmap 1.
Roadmap 2, we have got complete nullification of 2008 Constitution, which was created by the military generals for themselves, not for the country, not for the people of Myanmar. So we need to nullificate completely once for all. Number 3, that means what that means anything that is attached to military thing, we will completely destroy it once for all. Amipia, Chemoyama Pipara. Amipia lo Pioria Kama, the look to say to the Akuluku Bobiora Bono, a Chika Pine de Kulalo Pessiman, Davo, Dama Mahuido Choduha, the Anasiku Piala Magua, Alumisido. Bedo Kama, Anasi Piamalaya Robus with Usawa. Number 2 roadmap karo. So third roadmap is building federal democratic union. Number 4 on that federal democratic system. Number 4 roadmap is emergence of people's government. No more military government. No more. So we have got 4 clear roadmap. I make it that cloud and clear to everyone. And the second part, we have got this interim constitution arrangement. That is to set out the specific function and responsibility for national unity government. Yeah, the specific function, the specific responsibility. So this national unity government will be there until permanent constitution can be drawn via constitution convention. We will have beautiful constitution conventions where everybody will be included. That means there will be elected lawmakers, political parties, civil society groups, and ethnic arms organizations. They all will be included in that constitution conventions. And then that charter also in interim government, national unity government, we will have 6 roadmap to boost cooperations among the stakeholders. Just I described the 4 stakeholders. When I say that 4 stakeholders, that's only inside the country. But outside the country, we have got a stakeholder international community, which is very, very, very important. So we will work to boost cooperation amounts inside and outside the country of stakeholders. Second roadmap is draw up permanent constitution through consensus. 3, formation of this national unity government as inclusive as possible. Number 4, constitution conventions that will be happens in some maybe in a year's time. 5th, power sharing and resource sharing. Now what happened is that this Tamado have taken away all the nature resources. It will not happen again. Number 6, we have got the branches of the government to operate independently. That means judiciary branch, executive branch, lawmaking branch will have to operate separately, independently. So that is our roadmap as the new national unity government. This is what's yet to come. Thank you very much. Okay, thank you, Dr. Sasa. Actually, I've got quite a few questions regarding the things that you have just explained. That is about formation of the new government, that means federal government, and also formation of the federal army or federal defense forces, as you call it. And they also wanted to know that how you organize with ethnic people in both the political organizations and the military organizations or armed organizations, particularly in Shan State and Kachin State. But I would like to put that question to Dr. Tenleao. CRPH အနေနဲ့ဒီအစိုးရအဖွဲ့တွေကိုဖွဲ့စည်းတဲ့နေရာမှာဒီ Federal တပ်ဖွဲ့တွေကိုတည်ထောင်တဲ့နေရာမှာဖြစ်စေဒီအစိုးရအဖွဲ့တွေဖွဲ့စည်းတဲ့နေရာမှာဖြစ်စေဒီတိုင်းရင်းသားနိုင်ငံရေးစီရေးအဖွဲ့အစည်းတွေအထူးသဖြင့်ရှမ်းပြည်နယ်နဲ့ကချင်ပြည်နယ်အတွင်းမှာရှိတဲ့အဖွဲ့အစည်းတွေနဲ့ဘယ်လောက်အတိုင်းအတာအထိပူးပေါင်းလှုပ်ဆောင်ခဲ့ကြသလဲဆိုတဲ့မေးခွန်းကိုကျွန်တော်ရထားပါတယ်ခင်ဗျာဒီမေးခွန်းကိုတော့ကျွန်တော်ဦးထင်နေအောင်ကိုဖြေကြားပေးစီလိုပါတယ်ကျေးဇူးပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်တို့ကချင်ဖွဲ့နဲ့တိုင်းသားဖွဲ့တွေနဲ့ပတ်သက်လို့ရှိရင်ကချင်ဖွဲ့ကတော့အခု KPICT ဆိုတဲ့ KPIC ဆိုပြီးတော့သူတို့က
Kachin Diana Bonzo Bowen, Diana Percy Bonzo Bowen, Percy Tiku, Puelabare, Pueblo General CRPH Nepubolo Sony, which are Kushima Mama, that I would road in Latia Wintinia Tapila Pipara. Shampoo in Negarotoro swimming moody lonibare, there's a swimming mood that I lonibare, Guchima, swimming mood, Omimu Dinda letter or Leonibabi, General Bugon Soyam Mule, Majagan, Twilaya Melo, General Milan Tower. Yes, we have talked to Kachin EAOs and the parties, and Kachin people have organized all organizations into one group as a KPICT, KCIPT, and it already announced that they're working together with CRPH. And for the Shan state, we are talking, CRPH is talking to the Shan EAOs and also the Shan parties, and we're working together to reach an agreement. And I would say it has been about 80% or 85% completed to reach to a common ground. All right, thank you. Okay, thank you very much. Well, now we have completed the first session of the Q&A, and I would now like to invite representatives from Finland, France, and Germany to tell us their activities, country-wise activities with regard to CRPH actions. Immediately, I'm going to Finland, Germanyနိုင်ငံမှာရှိတဲ့ CRPH ထောက်ကူပြုသူတွေကဒီသူတို့ရဲ့လုပ်ငန်းဆောင်တာတွေအကြောင်းကိုပြောပြကြပါလိမ့်မယ်ကျွန်တော်ပထမဆုံးဖိတ်ကြားခြင်းကတော့ဒီ Finland နိုင်ငံကဦးစေရဖြစ်ပါတယ်ခင်ဗျာဦးစေရ from Finland welcome I'm trying to unmute Uzea. Can you please show your hand, please? I can't find you anywhere. Tomorrow day or today Okay. Since we cannot really contact Uzea, so I would like to proceed with Dr. Tatamient. Dr. Tatamient, she's from Germany. Okay. No, sorry. She is from France, actually. I'm sorry. Yeah, please. I'm Tintin Tamin from France. I'm representing the Burmese community in France. So we are working to support CRPH with 5, different sectors. Number 1 is with politicians. So we are sending letters to the President, Ministry of Foreign Affairs, and the elected parliament members and the mayors. So we start to get some meetings with some of the elected people, but we will have more in the coming weeks. So the idea is to get more discussion in the parliament and upper and lower parliaments in France. So far, it is not that, coverage is not that high. The second part is we are working for the French enterprises, especially with Total, and just to freeze their financial support to the military government and making manifestation in their offices and then signing the petition. So we are pretty active on these activities. Number 3 is about doing the manifestations. So far we have 5, despite the COVID strict restriction, we were able to do. Whenever we have a manifestation, we invited local elected peoples, and they used to come to us and give speeches and tell us the support to the CRPH and stay with Burmese people. And the number 4 section is about the help to the CDM. We have 2 people, coming to the CDM in France. So we're taking care of them in terms of administrative and as well as for the daily necessities. For the ambassador, I think he once comes down to us. However, no more news from him since then.
the last but the more important thing is we are organizing a series of academic conferences, and we're talking around the Burmese actualities and Burmese happenings now, and that will be on the in terms of live events, or maybe in the audio media in France. So these are the all main 5 activities we're doing in France. Thank you. Dr. Now I'd like to invite Wong Tu from Germany. Wong, Germany, Wong Tu take over. Germany နိုင်ငံမှာကျွန်တော်တို့ Germany နိုင်ငံအနေနဲ့ကကျွန်တော်တို့နေမှာအဖွဲ့တွေအများကြီးရှိပါတယ်ကျွန်တော်က Burma Bureau ဆိုတဲ့မြန်မာရေးရာဌာနအဖွဲ့မှာပါဝင်တဲ့အလုပ်မှုဆောင်တစ်ယောက်ဖြစ်ပြီးတော့ Germany နိုင်ငံတွင်းမှာကျွန်တော်တို့အတူတကွပူးပေါင်းပြီးတော့ဆန္ဒပြပွဲတွေလုပ်ကြပါတယ်နောက်တစ်ခုကကျွန်တော်တို့က German နိုင်ငံခြားရေးဌာနကိုလည်းကျွန်တော်တို့စာတွေပို့တာပြည်တွင်းဒီအဓိကတော့ကျွန်တော် CRPH ကိုတရားဝင်အသိမှတ်ပြုရေးဆိုတဲ့စာတွေပို့တာနောက်တစ်ခါကျွန်တော်တို့ဥရောပထဲမှာရှိတဲ့ FVE ပေါ့လေအခုလက်ရှိကျွန်တော်တို့မပြီးပြတ်ကြသေးပါဘူးကျွန်တော်တို့စုပေါင်းပြီးတော့ကျွန်တော်တို့လုပ်ဖို့အတွက်ကျွန်တော်တို့လုပ်နေကြပါပြီနောက်တစ်ခုကတော့ကျွန်တော်တို့ဂျာမနီမှာအခုဒီပွဲပြီးတာနဲ့ကျွန်တော်ကဂျာမနီနိုင်ငံထဲမှာရှိတဲ့နိုင်ငံတိုင်းရင်းသားအဖွဲ့အစည်းတွေနောက်လှုပ်ရှားနေကြတဲ့ဂျာမန်ဗမာအဖွဲ့အစည်းတွေအားလုံးနဲ့စုပေါင်းပြီးတော့ team လေးတစ်ခုကျွန်တော်တို့ဖွဲ့ပြီးတော့ CRPH ကနေပြီးတော့ကျွန်တော်တို့ရှိကိုကျွန်တော်တို့ယူရိုပမှာဘာတွေလုပ်လို့ရမလဲဘာတွေလုပ်တင်တယ်လဲဆိုတော့ instruct အားလုံးကိုကျွန်တော်တို့ကဒီကနေပေါ်ဆောင်ဖို့အတွက်ကျွန်တော်တို့ကစီစဉ်ထားပါတယ်ကျေးဇူးပါ Okay, thank you, Wontu. Before I proceed to second session of Q&A, I would like to re-invite again Uzea from Finland. Is he there? Uzea? Okay, it seems that he is not there. It seems to me that he is not there. Okay, အခုကျွန်တော်တို့ဒီပထမနိုင်ငံပေါ့နော်အမှန်တကယ်တော့3နိုင်ငံဖြစ်ရမှာအဲ့မှာရှင်းလင်းတင်ပြသွားတဲ့အပြီးမှာကျွန်တော်တို့မေကုန်းနဲ့ဖြေကဏ္ဍဒုတိယပိုင်းကိုစတင်ပါမယ်ဒီဒုတိယပိုင်းမှာမေးမြန်းတဲ့မေကုန်းအုပ်စုကတော့ကျွန်တော်တို့ဒီအသစ်ဖွဲ့စည်းနေတဲ့ Federal စစ်တပ်နဲ့ပတ်သက်ပါတယ်I would now like to proceed to the second Q&A session which concerns with the upcoming Federal Army. The first question is the Federal Defense Force mentioned in the charter, is that the same as Federal Army that people are talking about? If so, I would like to, that person who asked the question, would like to know the contribution of or the formation of ethnic forces and their role in the army. Federal ပြည်ထောင်စုလုံခြုံရေးနဲ့ကာကွယ်ရေးဆိုင်ရာတပ်မတော်များတပ်ဖွဲ့များဆိုတာကတဲ့ဒီအများပြောဆိုနေကြတဲ့ Federal တပ်မတော်ဖြစ်ပါသလားထိုတပ်ဖွဲ့များတွင်ပါဝင်ပြီးတိုင်းရင်းသားတပ်များ၏ဖွဲ့စည်းမှုနဲ့၎င်းတို့၏ခန့်ကဏ္ဍများအကြောင်းကိုသိလိုပါသည်ဒီမေးခွန်းကိုဦးထင်လင်းအောင်ကဖြေကြားပေးပါခင်ဗျာဦးထင်လင်းအောင် please. Okay, you are there now. Hello, ဟုတ်ကဲ့ပါအဲ့ဒီ question ကနည်းနည်းလေးတော့ sensitive ဖြစ်တဲ့ question ဖြစ်နေတယ်ဟိုစားမျိုးနိုင်ငံတကာမှာပေါ့နော်ဆိုတော့ကျွန်တော်အနေနဲ့အင်္ဂလိပ်လိုပြောဖို့ဆန္ဒမရှိပါဘူးเนาะဒါကတော့ကျွန်တော်မြန်မာအနေနဲ့ဆိုလို့ရှိရင်တော့ဒါကကျွန်တော်တို့ CRPH အနေနဲ့ကမိမိကိုယ်ကိုခုခံကာကွယ်ပိုင်ခွင့်ဆိုတဲ့ဟာကိုချမှတ်ထားပြီးဥပဒေပြုပြီးတော့ကိုချမှတ်ပေးထားပြီးဖြစ်ပါတယ်အဲ့တော့ကြောင့်မလို့မိမိရဲ့အသက်အိုးအိမ်စီးစိမ်မိမိဆွေမျိုးအကုန်လုံးကိုထိခိုက်လာတဲ့အခါမှာကျွန်တော်တို့ကတိုးချင်းတယောက်ချင်းနေနဲ့ပြန်ပြီးတော့ခုခံလို့ရပါတယ်ဆိုတဲ့ဟာကိုကျွန်တော်တို့ကဥပဒေထုတ်ပြီးတော့ကာကွယ်ပေးထားတာဖြစ်ပါတယ်မိမိတယောက်တည်းကနေပြီးတော့မခုခံနိုင်တဲ့အခါမှာဟိုမှာပြန်အုပ်စုလိုက်လာပြီးတော့အနိုင်ကျင့်တပ်ဖြတ်တဲ့အခါမှာမိမိကိုယ်တယောက်တည်းမခုခံနိုင်တော့တဲ့အနေအထားမှာမိမိတို့ကအစုအဖွဲ့လိုက်ဖွဲ့ပြီးတော့ခုခံရမယ့်အနေအထားကိုရောက်သွားပါတယ်အဲ့ဒီအတွက်ကိုလည်းဒီ Federal Defense Force ကနေပြီးတော့ဒါက
ကာကွယ်ပေးသွားမယ်သဘောမျိုးရှိပါတယ်ဒီဟာကFederal Army နဲ့ဘယ်လိုမျိုးဆက်တယ်လဲဆိုလို့ရှိရင်တော့ကျွန်တော်တို့ခုခံမိမိကိုယ်ကိုခုခံရင်းနဲ့ပဲကျွန်တော်တို့ကတဖြည်းဖြည်းချင်းမှာပြည်သူလူထုကိုကျွန်တော်တို့ Democratic အစိုးရကို Federal Democratic အစိုးရကိုထောက်ခံတဲ့ပြည်သူလူထုကိုကာကွယ်ပေးဖို့တက်မတော်ဆိုတာကျွန်တော်တို့လိုလာမှာဖြစ်ပါတယ်နိုင်ငံတစ်ခုတည်ဆောက်ပြီဆိုလို့ရှိရင်ဆိုတော့အဲ့ဒီနိုင်ငံတစ်ခုတည်ဆောက်လို့ရှိရင်ပြည်သူလူထုကိုကာကွယ်ပေးဖို့တက်မတော်ဆိုတာလိုလာတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့က Federal Army ဆိုတာလဲဒီ Federal Defense Force ပေါ်မှာအခြေခံပြီးတော့ဖွဲ့စည်းသွားမယ်လို့ကျွန်တော်တို့ကဒါယူဆလို့ရပါတယ်ဆိုတော့ဒါကျွန်တော်ပြောလိုက်တဲ့စကားလုံးတွေကခုနကမေးခွန်းကိုဖြေကြားနိုင်တယ်လို့ကျွန်တော်ယုံကြည်ပါတယ်ဟုတ်ပါတယ်ခင်ဗျဖြေကြားနိုင်တယ်လို့လည်းကျွန်တော်လည်းယူဆပါတယ်ခင်ဗျဒုတိယမေးခွန်းကတော့ဒီ NCA ပြစ်ခတ်ရစဲရေးသဘောတူညီချက်ကတဲ့ဒီခြေချုပ်အသွင်ကိုဆောင်နေတဲ့အတွက်ကြောင့် Federal စစ်တပ်ဖွဲ့စည်းရေးကိစ္စမှာအဟံအတားဖြစ်နိုင်ခြေရှိမရှိဆိုတာရဲ့ဒီ Federal ကာကွယ်ရေးတပ်ဖွဲ့တွေပဲအချိန်လောက်မှာပေါ်ပေါက်လာမယ်ဆိုတာကိုသိချင်ပါတယ်တဲ့အဲ့ဒီမေးခွန်းကိုဒေါက်တာဆာဆာကဖြေကြားပေးပါခင်ဗျာ I'd like to say it in English as well. The questioner is saying that the NCA, the National Ceasefire Agreement, the existing agreement, does it do anything or does it hamper the formation of Federal Army? Or if it does or does not, when can we expect that Federal Army will come into existence? Dr. Sasa, please. You know, it's very simple. Unless we reform military institution, there is no future of people of Myanmar. First, let us be clear about that. As long as there is military dictatorship, they created this military institution for them by them. So we have, if we like to see democracy and the freedom of people of Myanmar, Federal Army is a must. Is a must. There's no other way, because we need to protect their federation. We need to protect their democracy and the freedom. Yeah, so it's a must. It's a must. In the way you can understand that in Palau Agreement, they go back to post-independence of Myanmar. The ethnic nationalities came together to sign the agreement with General Aung San. That is called Palau Agreement. In that Palau Agreement, there is already Federal Army structure. Let us not make that so. No, let us not assume that Federal Army come yesterday. No, it was there already many years ago. It's just that it was not being fulfilled because of this military dictatorship, who are the enemy of the people of Myanmar, and they are the enemy of democracy, the enemy of Federal Union. So in the way, we need to replace these terrorist organizations with Federal Army. So let us be clear about it. We like it or not, unless we can replace this terrible military dictatorship, there is no democracy in Myanmar. No, da jono alo siya ole da jono mikho ha le akuna pyo tlo po Federal Army lo pyo de akha ma sakalo ati lo mayu sa ti bu le Federal Army ka jono pilo sa chu chu de achain ma shi bi no bou chou aung sa ku tai let ma thou de ma Federal mu ko let ma thou da le jono tain da de ha leအဲ့ဒီ Federal မှုကိုသဘောပေါက်သဘောချလို့လက်ခံလို့နော်ဒီပေလောင်ငီလာခပေလောင်စာချုပ်ကိုကျွန်တော်ပြည်လို့စာချုပ်ကိုချုပ်ဆိုတယ်လေ Federal မှုမရှိတော့ကျွန်တော်ပြည်လို့စာချုပ်ချုပ်မှာမဟုတ်ဘူးမချုပ်ဘူးလေလောလိုင်းဟာလဲကျွန်တော်ကတစ်ဖက်ကနော်လောမြန်မာကလောလိုင်းတစ်ပိုက်ရမယ်ကျွန်တော်အာပေါ်မြန်မာတောင်တဒေတာကတစ်ပိုက်ရမှာပေါ့အဲ့လိုသွားမယ်လေကျွန်တော် Federal ချောက်ပဲဒီပြည်လုံငီလာခပြည်လုံစာချုပ်ကိုချုပ်နေဒါကတော့အားလုံးမြန်မာပြည်သူပြည်သားလည်းတိဖို့လိုတယ်ဒါတမိုင်းဖြစ်တယ်
တမိုင်းကိုပြရေးလို့မရတော့ဘူးရေးပိတာဖြစ်တယ်ဆိုတော့အခု Federal Army လို့ပြောတဲ့အခါမှာလို့နော်အတိမဟုတ်ဘူးလို့နော်အဲ့ဒီ Federal စာချုပ်ချိုးဆိုတဲ့ဒီပီလိုငီလာခါကိုကျွန်တော်ကအနှစ်သာရနဲ့ကိုတွားနေတာဖြစ်ပါတယ်ဆိုတော့တိုင်းဒေသတွေအားလုံးဟာလည်းအဲ့ဒီ Federal ကိုလိုချီလို့အားချီလို့အခုဆိုရင်တော့တိုက်ပွဲဝင်တယ်မဟုတ်ဘူးလားအဲ့ဒီ Federal ကိုမရနိုင်လို့တိုက်ပွဲဝင်တယ်လေရှိလိုက်ပဲလေဒါပိုင်းလို့မကြရမှာလဲတိုင်းဒေသလည်းနဲ့ကြိုက်တဲ့အားလုံးတောင်းတနေတာကအဲ့ဒီ Federal ပဲလေဒါကြောင့်မလို့ကျွန်တော်အားလုံးဟာရှိလို့ရင်ဝတ်ပါတယ်တိုင်းဒေသလည်းနဲ့ကြိုက်တဲ့နဲ့လည်းကျွန်တော်ဟာအများကြီးစကားပြောပြီးပြီအများကြီးစီးလက်ထိုင်ပြီးပြီနော်တစ်ဖက်ကဆိုလည်းပါတင်နဲ့ထိုင်ပြီးပြီအကိုလို့အဆင်ပြေတယ်အခုဒီလာတလောပြဿနာနဲ့အတဲ့ကြားကိုတော့လို့ว่าကျွန်တော်အနာဂတ်ကိုအဲ့လိုဖြတ်စစ်နိုင်မယ့်ဥစ္စာတစ်ခုမှမရှိပါဘူးခက်ခဲတစ်ခုမှမရှိပါဘူး So we have been talking to all ethnic as many as possible ethnic arms organizations I like to make it very clear crystal clear that the only reason where there was ethnic arms organizations are because we got cheated because the military general came to powers yeah they stole our democracy they stole our federal they stole Pelo agreement that's why there was the birth of ethnic arms organizations so we are fighting for a federal army right we are fighting for federal union of Myanmar so that is what we want so there's no doubt there's no question are we united or not yes we are united we are United States of Myanmar we are united people of Myanmar in the federation and the federal army so let us be clear thank you very much now comes the third question is there any plan to recruit Burmese living abroad who are volunteers for the federal army federal စစ်တပ်မှာဝင်ရောက်မှုထမ်းလို့ကြတဲ့နိုင်ငံတကာရောက်မြန်မာတွေအတွက်ပြည်နည်းပဲပုံစဉ်းစားဆောင်ရွက်ထားပါတယ်တဲ့အဲ့ဒီမိကုံကိုဦးထင်လျောင်းကဖြေကြားပေးပါခင်ဗျာနည်းနည်းတော့ sensitive ဖြစ်မှတင်တယ်ကြည်ရတာဟုတ်ကဲ့ဒါလည်းရန်ဟို sensitive ဖြစ်တဲ့ question ပါပဲနိုင်ငံခြားမှာရောက်နေတဲ့မြန်မာတွေကနိုင်ငံခြားတိုင်းပြည်မှာရှိနိုင်ငံခြားတိုင်းပြည်ရဲ့ဘယ်လိုပြောမလဲနိုင်ငံသားခံယူထားပြီးပြီဆိုလို့ရှိရင်တော့အဲ့ဒီဟာကနည်းနည်းလေးကျွန်တော်တို့အတွက်အခက်အခဲဖြစ်နိုင်တာပေါ့နော်ဆိုတော့အဲ့ဒီဟာအတွက်ကိုလည်းကျွန်တော်တို့ကစဉ်းစားထားတာတော့ရှိပါတယ်ဒါပေမဲ့ထုတ်ပြောလို့လည်းမမြင်ရပါဘူးဒါခုနပြောလို့အရန်ဟို sensitive ဖြစ်တဲ့ question ဖြစ်ပါတယ်ဆိုတော့ကျွန်တော်အဲ့ဒီဟာကိုလည်းအင်္ဂလိပ်လိုလည်းမဖြေလို့တော့ပါဘူးနော် sorry ပါကျွန်တော်မဖြေနိုင်တာများပါတယ် sorry အရန် sensitive ဖြစ်နေတဲ့ question ဒါ international မှာကျွန်တော်တို့ချပြလို့မရသေးတဲ့အနေအထားဖြစ်ပါတယ်ဟုတ် Yes now we have come to an end to the second session of Q&A so we would now like to proceed three countries Ireland, Germany, and Japan. First, I would like to invite Dotinza from Ireland to talk us about CRPH-related activities in Ireland. Thank you. Hello, အားလုံးပဲမင်္ဂလာပါကျမတို့ Ireland ကပါ Ireland ကနေပြီးတော့ CRPH Supporterr အနေနဲ့ဘာတွေလုပ်ထားလဲဆိုတော့ကျမတို့လှုပ်ရှားမှုတွေကိုပြောပြချင်ပါတယ်ပထမဆုံးအနေနဲ့ကတော့ကျမတို့ Facebook မှာ CRPH Supporterr Ireland ဆိုတဲ့ page လေးရှိပါတယ်အဲ့ဒီမှာလိုအပ်တဲ့သတင်းချက်လက်တွေဘာတွေကျမတို့အားလုံး share တယ်နေ့စဉ်နဲ့အမျှပေါ့နော် update လုပ်နေပါတယ်နောက်တစ်ခုကတော့29ရက်နေ့ March လမှာတုန်းက Dublin မှာ GM4MD ဆိုတဲ့သူတို့တွေလုပ်တဲ့ပေါ့နော်ဒီပွဲမှာကျမတို့ CRPH Supporterr Ireland ကလူတွေတွားပူးပေါင်းပြီးတော့ဒီဟိုဟာလေးပေါ့ဒီဆန္ဒပြပွဲလေးပေါ့နော် in person ပေါ့လူလူဆန္ဒပြပွဲလေးတစ်ခုတွားလုပ်ခဲ့ပါတယ်ကျမတို့စီမှာတော့ COVID restriction တွေရှိနေပါတယ်အဲ့အတွက်ကြောင့်မို့လို့အကြာကြီးတော့မလုပ်ခဲ့ရဘူးအဲ့ဒီကနေဘာဖြစ်သွားလဲဆိုတော့ Irish TV channel ဖြစ်တဲ့ RTE ကနေပြီးတော့လာပြီးတော့ interview နဲ့အဲ့မှာ news မှာပါသွားတဲ့အခါမှာ public awareness တွေကတော့အရန်ကောင်းခဲ့ပါတယ်နောက်အခြား public awareness ရဖို့အနေနဲ့ကျမတို့ radio တွေမှာဆိုရင်ဥပမာပြ United Ireland podcast မှာတနားရီလောက်ကြာတယ်ကျမတို့ podcast တစ်ခုလုံးပေါ့မြန်မာပြည်ကြောင်းဆွေးနွေးခဲ့ကြတယ်နောက်ပြီးတော့ Midland Radio
Ireland ဆိုတဲ့ video မှာလည်းကျမတို့ interview လုပ်ခဲ့တယ်ဒီနေ့အဖြစ်ကျမတို့ public awareness ပဲရခဲ့ပါတယ် now the CRPH ဒီပေါ့နော်ဒီ military coup စဖြစ်ကြတဲ့ကကျမတို့ Ireland မှာရှိတဲ့မြန်မာတွေစုပြီးတော့နိုင်ငံသားရေးဝန်ကြီးဌာန DFA နဲ့နိုင်ငံသားရေးနဲ့ကာကွယ်ရေးဝန်ကြီး Mr. Simon Conference ကိုကျမတို့စာနှစ်ဆောင်ပေါ့နော်မြန်မာတွေလက်မှတ်ထိုးပြီးစာနှစ်ဆောင်ပို့ခဲ့ပါတယ် now ဒီ match လ30ရက်နေ့မှာတော့ CRPH supporter Ireland အနေနဲ့ဒီဟိုပြီးခဲ့တဲ့ဘက်ကဒီ UN ဟို meeting မတိုင်ခင်မှာပေါ့နော်အဲ့ဒီအချိန်မတိုင်ခင်ကျမတို့ CRPH supporter Ireland အနေနဲ့စာတစ်စောင်ထပ်ပို့ခဲ့ပါတယ်ဆိုတော့စာ3ဆောင်ပဲကျမတို့ပို့ထားပါတယ်နောက်အင်္ဂလန်မှာရှိတဲ့မြန်မာအမတ်ကြီးအတန်အမတ်ကြီးပေါ့နော်ဦးကျော်စွာစီကိုလည်းကျမတို့ CRPH supporter Ireland အနေနဲ့စာလေးပို့ခဲ့ပါတယ်မနက်ဖြန်ဧပြီလ4ရက်နေ့ပေါ့တနင်္ဂနွေနေ့မြန်မာအချိန်9နာရီ Ireland London အချိန်9နာရီခွဲမှာလေကျမတို့ဒီ CRPH supporter Ireland ကနေပြီးတော့ host လုပ်ပြီးတော့ virtual protest လေးပေါ့နော်ပြည်သူ့တော်လှန်ရေးဆိုတဲ့ protest လေးလုပ်ပြီးတော့ Ireland မှာရှိတဲ့အခြားမြန်မာတွေပေါ့နော်ဟိုလမ်းမမီသေးတဲ့မြန်မာတွေရောအားလုံးကိုထပ်ပြီးတော့ဒီလှုပ်ရှားမှုမှာပါဝင်အောင်ကျမတို့ support ဘယ်လိုလုပ်အောင်ဆိုပြီးတော့အစီအစဉ်လေးရှိပါတယ်အဲ့ဒါကိုလည်းဖိတ်ခေါ်ချင်ပါတယ်ဒီနိုင်ငံတရားလူတွေလာနိုင်မယ်ဆိုရင်လည်းကျမတို့ရဲ့ CRPH supporter Ireland Facebook page လေးမှာဒီ information အကုန်ရှိပါတယ်ဝင်ကြည့်ပေးပါဒါ2မိနစ်ပဲဆိုတော့ကျွန်မဒီလောက်ပဲတူချုံပြောပါတယ်ပေါ့နော်ကျွန်မဒီပြီးရင် check ခဲ့ရနေပြီးတော့ဒီအရှိတွေ link တွေကိုဟို PDF လေးနဲ့ကျွန်မ share ပေးပါမယ်အားလုံးကျေးဇူးအများကြီးတင်ပါတယ် Okay, thank you very much. I would now like to invite Dr. Zalin from Italy. Dr. Zalin. မင်္ဂလာပါဟိုကျွန်မမြန်မာပြည်ကဟိုမိတ်ဆွေတငယ်ချင်းတွေလည်းဟိုကြားရအောင်လို့မြန်မာလိုပဲပြောလိုက်တာကောင်းမယ်ထင်ပါတယ်ဟုတ်ကဲ့ပါဟုတ်အီတလီနိုင်ငံရဲ့ CRPH support တင်ရဲ့ကိုယ်စားလှယ်သူစားလင်းပါရှင်ကျမတို့တွေစစ်အာဏာရှင်ကိုစန့်ကျင်တဲ့အရာတွေဒီဖန်ဆီးထားသူတွေကိုပြန်လွတ်ပေးရေးဒီမိုကရေစီလမ်းကြောင်းပေါ်ပြန်ရောက်ရှိရေးတွေအားလုံးအတွက်ဆန္ဒသဘောထားတွေထုတ်ဖော်ခြင်းတွေပြီးတော့တပတ်တစ်ချိန်ဆန္ဒပြခြင်းတွေဥရောပပါလီမန်လွှတ်တော်သက်ဆိုင်ရာဝန်ကြီးတွေမြို့တော်ဝန်များကိုတောင်းဆိုမှုတွေစာရေးသားမှုများစွာပြုလုပ်ခဲ့ကြတယ်ကျမတို့မြန်မာ community အနေနဲ့ပြီးတော့ကျမတို့ရောမမြို့ရှိမြန်မာတန်ယုံက CDM ပါဝင်ရေးစ조사တဲ့အရာမှာစစ်အာဏာရှင်ဦးဝနမောင်လွင်သမီးကတန်မှုအနေနဲ့ရှိနေတဲ့အတွက်ကြောင့်မလို့မအောင်မြင်စေတဲ့အကြောင်းအရာတစ်ခုဖြစ်ခဲ့ပေမဲ့လို့လေသူတို့တန်ယုံရှိတဲ့ကျမတို့ရောမမြို့မှာမြို့တော်ခမ်းမမှာကျမတို့ရဲ့ကြီးကျယ်ခမ်းနားစွာနဲ့ပဲလူထုကောင်းဆောင်ဒေါအောင်ဆန်းစုကြည်ရဲ့ပုံကိုကျမတို့ချိတ်ဆွဲနိုင်ခဲ့ကြပါတယ်ပြီးတော့အခုဆိုလို့ရှိရင်ကျမတို့မီလန်ဒီ Duomo Mother Church နဲ့ Sicily Palermo မြို့တော်ခမ်းမတွေမှာလည်းကျမတို့မြန်မာပြည်နဲ့ပတ်သက်တဲ့မြန်မာတွေဒီအီတလီတွေကမြင်လိုက်လို့ရှိရင်အီတလီတွေရဲ့နှလုံးသားတွေကိုထိမိသွားမဲ့ဓာတ်ပုံမျိုးနဲ့ကျမတို့တွေချိတ်ဆွဲဖို့လှုပ်ဆောင်နေကြတာအဲ့ဒါတွေလုပ်ပြီးသွားလို့ရှိရင်ကျမတို့အနေနဲ့အီတလီမြို့ကြီးတော်များများမှာမြန်မာအရေးကိုပို့ပြီးတော့ကျမတို့အနေနဲ့ဖော်ပြခွင့်ရနိုင်မယ်လို့လည်းထင်ပါတယ်ဒီကျမတို့ဆန္ဒပြပွဲတွေမှာဆိုလို့ရှိရင်ကျမတို့ဒီ Federal Democracy ပြည်ထောင်စုအတွက်ဒီတိုင်းရင်းသားဘာသာတွေနဲ့လည်းကျမတို့တွေပြောဆိုဆန္ဒပြခဲ့ကြတယ်ပြီးတော့ကျမတို့ပုတ်ရဟန်းမင်းကြီးရဲ့မြန်မာပြည်အတွက်ဆုတောင်းခြင်းတွေကိုလည်းဟိုကြားမိကြမယ်ထင်ပါတယ်ပုတ်ရဟန်းမင်းကြီးကိုမြန်မာပြည်အတွက်တည်တံ့ဆုတောင်းပွဲကြီးတစ်ခုပြုလုပ်ပေးပြီးတော့ကဘာသူကဘာသားတွေအားလုံးပါဝင်နိုင်ဖို့လည်းကျမတို့တွေစ조사နေပါတယ်မြန်မာပြည်ကနေမှဒီတင့်တော်ရသတင်းတွေကိုကျမတို့အီတလီဘာသာစကားတွေနဲ့ပြန်ဖြန့်ဝေတယ်ပြီးတော့အီတလီကနေမှလှုပ်ရှားမှုတွေကိုလည်းမြန်မာပြည်မှာတည်ဖို့အတွက်ကိုကျမတို့တွေပြန်ဖြန့်ဝေခြင်းတွေလုပ်ကြရတယ်ပြီးတော့မြန်မာ community in Italy ဆိုတဲ့ Facebook page တစ်ခုကိုလည်းကျမတို့တွေဖွင့်ခဲ့ပြီးတော့ media coverage အတွက်ကိုကျမတို့တွေပြုလုပ်နိုင်ခဲ့တယ်ပြီးတော့ကျမတို့တွေအီတလီနိုင်ငံအတွင်းမှာရှိတဲ့ဒီမြန်မာအရေးစိတ်ဝင်စားတဲ့အဖွဲ့အစည်းတွေအားလုံးနဲ့လည်းကျမတို့တွေအတူလက်တွဲပူးပေါင်းပြီးဆောင်ရွက်ခဲ့ကြရတယ်အီတလီမှာမြန်မာလူမျိုးတွေအများနေကြပါတယ်ဒါပေမဲ့ဘလို့ကျမတို့မြန်မာ community မှာရှိတဲ့မြန်မာတွေအားလုံးကလူနည်းပေမဲ့လို့အတူတက်ကြွပြီးတော့မှပါဝင်လှုပ်ရှားမှုတွေအကုန်လုံးကိုလက်တွဲလှုပ်ဆောင်ကြပါတယ်ကျမတို့တွေအောင်ပွဲမရမချင်းအားလုံးလက်တွဲတော်လှန်ကြရမယ်လို့ကတိပြုထားကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အောင်ရပါမယ်ကျမတို့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အဲ့တော့သူစားလင်းခင်ဗျာအခုဆက်ပြီးတော့ဦးတောင်းမြင့်မှုဟာဒီဂျပန်နိုင်ငံလှုပ်ရှားမှုတွေအကြောင်းကိုဆက်ပြီးပြောပြပါလိမ့်မယ် Now is the turn for ဦးတောင်းမြင့် from Japan to tell us about CRPH related activities in Japan ဦးတောင်းမြင့် please အခုလိုအားလုံးစုံစုံညီညီနဲ့တွေ့ရတာဟိုဝမ်းလဲတာပါတယ်အဲ့လိုစုံစုံညီညီနဲ့အင်းနဲ့အားနဲ့တက်ကြတဲ့အတွက်လည်းကျေးဇူးလည်းတင်ပါတယ်ကျွန်တော်တို့ဒီဂျပန်ကတော့ဒီမှာဟိုအင်အားလည်းအများများတယ်နောက်ဒီဟိုစစ်အာဏာဒီ88အာဏာသိမ်းပြီးတဲ့နောက်ပိုင်းကလည်းဂျပန်ကတော့အင်းနဲ့အားနဲ့လောက်ကြတာရှိပါတယ်အခုဒီဖေဖော်ဝါရီလ1ရက်နေ့2017ဆက်ပြီးတော့အာဏာသိမ်းတဲ့အချိန်မှာတော့ဒီမှာရှိတဲ့
မြန်မာအားလုံးကနေပြီးတော့ပထမဆုံးအနေနဲ့ကျွန်တော်တို့တူညီတဲ့ဒီကန့်ကွက်တဲ့ရှုတ်ချတဲ့ statement တစ်ခုကိုကျွန်တော်တို့ထုတ်ခဲ့တယ်ထုတ်ပြီးတော့ကျွန်တော်တို့ UN ရုံးရှေ့မှာဒီမှာလူရင်းအားအများကြီးအချိန်ပိုင်းလေးတွင်မှာလူရင်းအားအများကြီး1000ကျော်လောက်ရောက်လာပြီးတော့ကျွန်တော်တို့ဆန္ဒပြတယ်ကျွန်တော်တို့လုပ်ခဲ့တယ်လုပ်ပြီးတော့ကျွန်တော်တို့ဂျပန်နိုင်ငံသားကြီးရုံးကိုလည်းလူရင်းအား9000ကျော်လောက်ကျွန်တော်တို့ဗမာတွေဒီမှာရှိတဲ့မြန်မာတိုင်းရင်းသားတွေရောအားလုံးစုပေါင်းပြီးတော့ဂျပန်အစိုးရကိုအများဆုံးကူညီဆောင်ရွက်ပေးဖို့ဆိုတဲ့ဟာမျိုးတွေကျွန်တော်တို့လုပ်နိုင်ခဲ့တယ်လုပ်ပြီးတော့ဒီဗမာပြည်သူတွေအများကြီးကနေပြီးတော့လည်းဒီဂျပန်ပြည်သူလူထုကသိဖို့ဆိုပြီးတော့ဒီဂျပန်နိုင်ငံရဲ့ဒီနိုင်ငံသားတွေဆန္ဒပြတဲ့သမိုင်းမှာလူအင်အားအများဆုံးနဲ့အငြိမ်းချမ်းဆုံးစနစ်ကြဆုံးဆန္ဒပြပွဲတွေလည်းကျွန်တော်တို့ဒီမှာလုပ်နိုင်ခဲ့တယ်အထူးခြားဆုံးလုပ်နိုင်ခဲ့တဲ့အရာတွေကတော့ကျွန်တော်တို့ဒီပထမဆုံးအကြိမ်အနေနဲ့31ရက်နေ့ဒီမတ်လ31ရက်နေ့ကပြည်တွင်းက CRPH ရဲ့လွှတ်တော်အမတ်တွေနဲ့ဒီဂျပန်မှာရှိတဲ့လွှတ်တော်အမတ်သမဂ္ဂတွေနဲ့ကျွန်တော်တို့ပထမဆုံး online meeting အနေနဲ့တွေ့နိုင်ခဲ့တယ်တွေ့ပြီးတော့ဒီကျွန်တော်တို့ဂျပန်ကတော့အရေးကြီးတယ်ဆိုတာကဒီဂျပန်အစိုးရကိုယ်တိုင်ကဒီဗမာစစ်အစိုးရနဲ့ဆက်ဆံတဲ့ဟာကောတော့ဒီဒီမိုကရေစီအင်အားစုနဲ့ဆက်ဆံတဲ့ဟာကောအဲ့လိုဆက်ဆံရေးနှစ်ဖက်ရှိတဲ့အတွက်ဂျပန်နိုင်ငံကတော့အင်မတန်အရေးကြီးတဲ့အခန်းကဏ္ဍမှာရှိတယ်ပေါ့လေအဲ့လိုအနေထားမှာပြီးခဲ့တဲ့31ရက်3လကနေမတ်လကနေပြီးတော့CRPH နဲ့ဒီဂျပန်အမတ်သမဂ္ဂရဲ့တွေ့ဆုံပွဲကိုကျွန်တော်တို့ကျင်းပနိုင်ခဲ့တယ်အဲ့ပထမဆုံးအကြိမ် Zoom meeting အစည်းအဝေးမှာဒီ CRPH နဲ့ဒီဂျပန်အမတ်သမဂ္ဂတို့ရဲ့ပူးတွဲတဲ့ဒီပညာစာတမ်းကိုလည်းကျွန်တော်တို့သဘောတူညီချက်တွေကျွန်တော်တို့ရအောင်လုပ်နိုင်ခဲ့ပါတယ်အဲ့ဒီဟာတွေကိုတော့ကျွန်တော်တို့ CRPH ကနေပြီးတော့ကျင်းညာမယ်လို့ကျွန်တော်ယုံကြည်မျှော်လင့်ပါတယ်ဆက်ပြီးတော့လည်းဒီမှာရှိတဲ့အင်အားစုတွေနဲ့ကျွန်တော်တို့ CRPH ကိုတစုတစည်းတဲ့နဲ့ထောက်ခံမှုဆက်ပြီးတော့စူးစမ်းဖို့ဆိုတဲ့ဟာတွေကိုလည်းဒီကိုထင်လင်းအောင်တို့နဲ့ကျွန်တော်တို့ညှိနှိုင်းတိုင်ပင်ပြီးတော့လောက်ကင်ဆောင်ရွက်နေပါတယ်ဒီမှာတော့အင်အားစုတွေအများများပါတယ်တိုင်းရင်းသားတွေလည်းအများများပါတယ်ပညာတတ်တဲ့လူတွေရောအလုံးလာလုပ်တဲ့လူတွေရောများတဲ့အတွက်အင်းနဲ့အားနဲ့တော့ကျွန်တော်တို့လုံနေကြတယ်အဲ့လုံနေကြတဲ့ဟာကိုခုနတစုတစည်းတဲ့နဲ့ကျွန်တော်တို့တညီတညွတ်တဲ့နဲ့အင်းနဲ့အားနဲ့ဖြစ်အောင်တော့ကျွန်တော်တို့နည်းနည်းလေးတော့အင်အားများတဲ့နည်းနည်းလေးဆက်ပြီးစူးစမ်းပြီးတော့လောက်ကင်ဆောင်ရွက်ရမှာဖြစ်ပါတယ်အဲ့ဒီဟာအတွက်လည်းကျွန်တော်တို့အားလုံးနဲ့ဆွေးနွေးတိုင်ပင်ပြီးတော့လောက်ကင်ဆောင်ရွက်နေပါတယ်ထူးခြားတာတော့ကျွန်တော်တို့မြန်မာတိုင်းရောပထမအတွင်းဝင်နဲ့ဒုတိယအတွင်းဝင်ကလည်းကျွန်တော်တို့ CDM မှာပါလာတဲ့ဖြစ်တော့သူတို့တွေရဲ့ဟာလည်းကျွန်တော်တို့ဒီလှုပ်ရှားမှုတွေမှာလည်းပါလာတယ်ဆိုတဲ့ဟာမျိုးတော့ရှိပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်အနေနဲ့တော့ဒီလောက်ပဲတင်ပြလိုပါတယ် Okay, thank you very much. အခုကျွန်တော်တို့ဒီတတိယ3နိုင်ငံပြီးသွားတဲ့အတွက်ကြောင့်ကျွန်တော်တို့မေကွန်းနဲ့အဖြေကဏ္ဍတတိယပိုင်းကိုဆက်ပါမယ်အချိန်ကတော့နည်းနည်းလေးနည်းလာပါပြီအဲဒါကြောင့်ကျွန်တော်လည်းပဲခက်မြန်မြန်မေးပြီးတော့ဒီပြန်ဖြေမဲ့ပုံကိုနှစ်ယောက်ကလည်းပဲခက်မြန်မြန်လေးဖြေပေးပါလို့ကျွန်တော်ဒီကနေပြတ်ရခမှာတယ်we'll now like to begin the third session of Q&A. The first question is there are actually government employees forcibly removed or evicted from their homes. Is there anything that CRPH is doing to provide them any kind of assistance? I would like to ask Utelian to answer it. CDM လို့ရှမ်းမှုကြောင့်နေနေနဲ့ဖေးပေးရတဲ့ဝန်ထမ်းတွေနဲ့သူတို့ရဲ့မိသားစုတွေအတွက် CRPH ဘယ်လိုအစီအစဉ်မျိုးတွေနဲ့ပံ့ပိုးကူညီနေပါသလဲတဲ့။ Utelian ကိုဖြေချပေးပါခင်ဗျာ။ Okay, အဲ့ဒီကိစ္စနဲ့ပတ်သက်လို့အခုလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးဒေါက်တာဝင်းမြတ်အေးကနေပြီးတော့အဲ့ဒီကိစ္စတွေကိုစတင်ဆောင်ရွက်နေပါပြီ။လတ်တလောမှာချက်ချင်းဖြေရှင်းနိုင်ခြင်းမရှိတဲ့ကိစ္စလေးတွေလည်းရှိပါတယ်။တချို့ကိစ္စတွေကိုလည်းကျွန်တော်တို့ဖြေရှင်းဝိုင်းဝန်းကူညီနေတာတွေလည်းရှိပါတယ်ဗျာ။ဒေါက်တာဝင်းမြတ်အေးအနေနဲ့ဒီတွင်းမှာရှိနေတဲ့ INGO ပေါ့ International NGO တွေနဲ့တွဲဖက်ပြီးတော့အဲ့ဒီကိစ္စကိုဖြေရှင်းသွားဖို့ရှိပါတယ်။စပြီးတော့လည်းဆက်တွဲဆောင်ရွက်နေပြီဖြစ်ပါတယ်ခင်ဗျာ။ Yes, we have Dr. Wim Yae, the Minister of the Social Welfare and Rehabilitation
has started working together with the INGOs in helping the displaced and the forced the employees who were forcefully removed from their shelters and homes, which is provided by the government. So he has been working and talking to the INGOs to help them in the proper way. Thank you. Thank you, Tiliang. The next question is about the military officers, high-ranking military officers. Actually, maybe not that high, but anyway, they have actually participated in CDM movement. But there are some rumors going around that the new government would put them back to the newly formed federal army with their own previous status. Is that true? Or is there any, because there are some concerns among the people that that would be a mistake. So they want to know that if it is possible for the new government to put them to another places which has nothing to do with the army. CDM လှုပ်ရှားမှုမှာပါဝင်ခဲ့ကြတဲ့စစ်ရာရှိကြီးတွေကိုဒီ Federal တပ်ဖွဲ့တွေမှာမူရင်းရာထူးတိုင်းပြန်လည်ခန့်အပ်နိုင်တယ်ဆိုတဲ့သတင်းတွေထွက်နေတာမှန်ကန်ပါသလားတဲ့အဲ့ဒီလိုခန့်အပ်မယ်ဆိုလို့ရှိရင်ဒါကိုစိုးရိမ်ကြတဲ့ပြည်သူတွေလည်းရှိနေတဲ့အတွက်ကြောင့်သူတို့ကိုဒီစစ်ရာရှိကြီးတွေကိုပေါ့နော်ဒီရာထူးအဆင့်တူညီတဲ့တခြားဌာနတွေမှာပြောင်းပြီးတော့ခန့်အပ်ဖို့အစီအစဉ်ရှိပါသလားတဲ့အဲ့ဒီဘက်ကိုဒေါက်တာဆာဆာတန်းနိုင်ဆုံးတော်တော်လေးနဲ့ဖြေကြားပေးပါခင်ဗျာကျွန်တော်မှာနိဗျူဟာတွေအကိုလို့ရှိပါပြီเนาะဒါသူတို့ဘူချိုးစင်းနေလာရဘာလို့မလဲဘူမှုစင်းနေပြန်လာဘာလို့မလဲဆိုတော့နောက်ဆုံးနဲ့ပြောချင်တာကတော့ဒီတမတော်မှာလဲလောဝအာနာစီကိုမကြိုက်တဲ့လူတွေကတိတ်နဲ့ချီပြီးတော့ရှိတယ်ဆိုတာကိုလည်းပြည်သူတွေကမမေ့သိပါဘူးအခုဆိုတော့ရက်တပ်ဖွဲ့တော်များများတော့ဒီ CDM ကို join ပြီးတော့เนาะကျွန်တော်ချစ်ပြည်နယ်မှာဆိုတော့ရက်တပ်ဖွဲ့ရမရှိတော့ပါဘူးเนาะတရားမှာစစ်ဆေးရခိုင်လို့လောက်မရှိတော့ပါဘူးလို့ပြောလို့ရတယ်ဆိုတော့အဲ့လိုနဲ့သူတို့ကဒီလို CDM ကို join ပါတယ်ဆိုတော့ဒါတွေအလုံးဟာကျွန်တော်ကနိဗျူဟာတွေအကိုလို့နောက်ကိုရနေပြီးတော့ဆွဲပြီးသားဖြစ်ပါတယ်ဆိုတာကိုပဲပြောပြရစီ so we have got a strategy in place we are not just doing something yeah we are doing something very very big and very powerful we should not forget that there's 500,000 men and women in uniform under the Tamador controlled by these aggressive military generals yeah these 500,000 men and women in uniform they don't like these people anymore they don't like anymore so we have got really good strategy so just imagine this 2 page one page is really bad guys they are terrorists this page is really good for them so everybody is good to come this way so I think there should not be any question any doubt about our people's bravery yeah I can tell you that there's so many police officers who have joined CDM movement in the Chin State yeah many of them so there's no doubt that they all are ready to move as soon as we are ready to implement the strategy of Federal Army. Thank you. ကျေးဇူးတင်ပါတယ်ခင်ဗျနောက်ထပ်မျိုးတစ်ခုကတော့စိတ်ဝင်စားဖို့ကောင်းပါတယ်နိုင်ငံတကာမှာရှိတဲ့ဒီမြန်မာတန်ယုံဝန်ထမ်းတို့ဟာဒီ CDM လှုပ်ရှားမှုမှာမပါဘဲနဲ့ပုံမှန်အတိုင်းလုပ်ငန်းဆောင်ရွက်နေပါတယ်အဲ့ဒီကိစ္စကို CRPH ကဘယ်ပုံပဲနည်းဖြေရှင်းဆောင်ရွက်နေပါလဲတဲ့there are some Burmese diplomats worldwide who are not participating in CDM movement. How would you mean CRPH deal with those diplomats? I'd like to request Tiliang to ask that question, to answer the questions. That question. CDM movement မှာမပါတဲ့ဝန်ထမ်းတွေကိုကျွန်တော်တို့ CDM ဟုတ်တန်ယုံဝန်ထမ်းတွေပေါ့နော်ဟုတ် CDM movement မှာမပါတဲ့ကျွန်တော်ဟုတ်ပါတယ်CDM ဝန်ထမ်းမှာမပါတဲ့ဝန်ထမ်းတွေကိုကျွန်တော်တို့ဒီဒီမိုကရေစီအစိုးရကိုတစ္ဆာမခံတဲ့ဒီမိုကရေစီအစိုးရလောက်မှာမလုပ်တဲ့ဝန်ထမ်းတွေအဖြစ်နဲ့သတ်မှတ်ပြီးတော့နောက်ရှေ့လာမဲ့အနာဂတ်မှာပါရီဖြစ်မယ်ဆိုတာကိုကြီးညာထားပြီးဖြစ်ပါတယ်ထို့အတူပဲ
ဒါကဝန်ထမ်းဆိုလို့ရှိရင်နိုင်ငံတကာမှာပဲရှိရှိဘယ်မှာပဲရှိရှိအကုန်လုံးကဒီဝန်ထမ်းစီမင်းစည်းကမ်းအောက်မှာပဲတက်ရောက်မယ်ဆိုတာတော့ကျွန်တော်ပြောချင်ပါတယ်ဒီလောက်ပါပဲ Okay, thank you. Now I would like to proceed to another session of support groups. အခုကျွန်တော်ဒီတောင်ကိုရီးယားနိုင်ငံနော်ဝေနဲ့နယ်သာလန်နိုင်ငံတွေက CRPH အထောက်အကူပြုသူများရဲ့ဒီဖြည့်ရှင်းလင်းပြမှုကိုကျွန်တော်မြစ်တာရခံပါတယ်ခင်ဗျာပထမဆုံးပြောမယ့်သူကတော့တောင်ကိုရီးယားနိုင်ငံကဥယျာဉ်နိုင်တော့ဖြစ်ပါတယ်ခင်ဗျာ ဟုတ်ကဲ့မင်္ဂလာပါခင်ဗျာ안녕하세요ဒေါက်တာဆာဆာနဲ့တကွဥထင်လျောင်းနေကြောက်လာကြတဲ့ကျွန်တော်နိုင်ငံတကာကကျွန်တော်တို့တော်လိုင်းရဲဘော်ရဲများအားလုံးကျမ်းမာချမ်းသာပါစေလို့ကျွန်တော်ဥစွာပြသပူသားပါတယ်ကျွန်တော်တောင်ကိုရီးယားနိုင်ငံမှာတော့စစ်အာဏာသိမ်းမှုဖြစ်ချင်းမှာပဲကျွန်တော်တို့ကစစ်အာဏာသိမ်းမှုစန့်ကျင်ရေးကော်မတီကိုရီးယားဆိုပြီးကျွန်တော်ဖွဲ့စည်းခဲ့ပါတယ်ဒီအဖွဲ့အစည်းကနေပြီးတော့ကိုရီးယားနိုင်ငံတနိုင်ငံလုံးမှာရှိတဲ့ဒီနိုင်ငံရေးအဖွဲ့အစည်းတွေလူမှုရေးအဖွဲ့အစည်းတွေဘာသာရေးအဖွဲ့အစည်းတွေကျောင်းသားကျောင်းသူများနဲ့အလုပ်သမားများပါမယ်ကျွန်တော်တို့ညီညွတ်စွာစုစည်းနိုင်ခဲ့ပြီးတော့ကိုရီးယားနိုင်ငံအတွင်းမှာကိုရီးယားစွတ်လွတ်တော်ကိုရီးယားဒီပြည်သူလူထုနဲ့ကိုရီးယားအစိုးရအထိတိုင်အောင်ကျွန်တော်တို့ထိုးဖောက်မှုတွေများစွာကျွန်တော်တို့နိုင်ခဲ့ပါတယ်သတင်းနဲ့မီဒီယာနဲ့ဆိုလို့ရှိရင်လည်းအချိန်နဲ့တပြေးညီမြန်မာနိုင်ငံအတွင်းမှာဖြစ်ပျက်နေတဲ့သတင်းကိစ္စဝဝကိုကျွန်တော်တို့ကိုရီးယားနိုင်ငံအတွင်းမှာချက်ချင်းပဲနိုင်ပိုင်းအတွင်းမှာသတင်းပြင်နေပြီးတော့ထုတ်ပြန်တဲ့အခြေအနေကြီးကိုကျွန်တော်တို့ကိုရီးယားမီဒီယာတွေနဲ့လည်းဆွဲဆောင်နိုင်ခဲ့ပါတယ်ဒေါက်တာဆာဆာနဲ့တကွာဦးထင်လင်းအောင်တို့ရဲ့ဒီမီဒီယာအင်တာဗျူးတွေရတယ်ကိုရီးယားမှာကျွန်တော်တို့အောင်မြင်စွာကျွန်တော်တို့တင်ဆက်ပြသနိုင်ခဲ့ပါတယ်ထို့အတူကျွန်တော်တို့ရဲ့နိုင်ငံခြားရေးဝန်ကြီးဖြစ်တဲ့ဒေါ်စင်မာအောင်နဲ့လည်းကိုရီးယားနိုင်ငံရဲ့နိုင်ငံခြားရေးဝန်ကြီးဌာနကအစစ်မြစ်အရာရှိပုဂ္ဂိုလ်များနဲ့ကျွန်တော်တွေ့ဆုံပြီးတော့အပြန်အလှန်ဆွေးနွေးမှုတွေလည်းကျွန်တော်ပြုလုပ်နိုင်ခဲ့ပါတယ်CRPH ပဲ CDN Sport တင်းကိုလည်းကျွန်တော်တို့ကိုရီးယားနိုင်ငံကနေပြီးတော့ကိုရီးယားမှာရောက်ရှိနေတဲ့မြန်မာနိုင်ငံသားများသာမကကိုရီးယားလူမှုအတိုင်းအဝိုင်းအသီးသီးကနေပြီးတော့ထည့်ဝင်တဲ့ဒီငွေကြေးများရဆိုလို့ရှိရင်တော့ကျွန်တော်တို့ငွေကြေးရဆိုလို့ရှိရင်အမေရိကန်ဒေါ်လာ4 သိန်းနီးပါးကျွန်တော်ကောက်ခံရရှိပြီးသားဖြစ်ပါတယ်အဲ့ဒီထဲကနေပြီးတော့ကျွန်တော်တို့ဒီမြန်မာနိုင်ငံမှာရှိတဲ့ဝန်ထမ်းပေါင်း2683ဦးအတွက်ကိုကျွန်တော်တို့မြန်မာကျပ်ငွေသိန်းပေါင်း3916သိန်းကိုကျွန်တော် CDN အတွက်ထောက်ပံ့ပေးပို့ပြီးသားဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့လည်းကျွန်တော်ပေးပို့ဖို့အတွက်ထောက်ပံ့မှုပြုလုပ်ဖို့အတွက်ကျွန်တော်တို့ကပြုလုပ်နေပါတယ်အဲ့တော့ကျွန်တော်ဒီကိုရီးယားနိုင်ငံမှာတော့ဒီမြန်မာဒီမိုစီရေးကိုအခြားသောနိုင်ငံများနဲ့မတူ index အားပေးထောက်ခံနေကြတာကိုအများကအသိရှိတာပဲဖြစ်ပါလိမ့်မယ်ထို့အတွက်ကြောင့်လေကျွန်တော်တို့ဒီကိုရီးယားနိုင်ငံရဲ့အစိုးရပိုင်းနဲ့ဒီ CRPH ကခေါင်းဆောင်များနဲ့အစဉ်အမြဲနှီးစပ်မှုရှိစေဖို့လေကျွန်တော်တို့ကျန်ပေးလိုပါတယ်အဲ့အတွက်လေတက်နိုင်တဲ့ဘက်ကနေပြီးတော့ CRPH ကခေါင်းဆောင်များအနေနဲ့ကျွန်တော်တို့ကိုရီးယားနိုင်ငံမှာရှိတဲ့အစိုးရအဖွဲ့အစည်းများလွှတ်တော်အဖွဲ့အစည်းများမီဒီယာများနဲ့လေအစဉ်ဆက်မပြတ်ထိတွေ့နိုင်ဖို့အတွက်ကိုကျွန်တော်တို့သူပူးပေါင်းဆောင်ရွက်ပေးကြဖို့လေကျွန်တော်မြစ်တက်ရက်ခံပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့အနေနဲ့ကတော့ဒီအဖက်ဘက်ကနေပြီးတော့တက်နိုင်တဲ့ဘက်ကနေပြီးမှဒီမိုစီရေးအတွက်ကိုရီးယားနိုင်ငံအတွင်းကနေပြီးကျွန်တော်အစွမ်းကုန်ဆောင်ရွက်သွားမှာဖြစ်တဲ့အကြောင်းပြောကြရင်းနဲ့ပဲကျွန်တော်ဒီကိုချော့ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးများတင်ပါတယ်ဦးရနိုင်တော်ခင်ဗျာနော်ဝေနိုင်ငံကလှုပ်ရှားမှုအကြောင်းကိုတော့ဒေါ်ဝင်းမုံဝင်းကဆက်ပြီးတော့ပြောပြပါလိမ့်မယ် I would now like to invite Dr. Wim Win to explain CRPH activities in Norway. ကျေးဇူးတင်ပါတယ်မင်္ဂလာပါရှင်ခုလိုပြောခွင့်ရတဲ့အတွက်လည်းကျေးဇူးတင်ပါတယ်ကျမတို့နော်ဝေနိုင်ငံနေပြီးတော့စစ်ကောင်စီမှာအာဏာသိမ်းပြီးနောက်မှာပြုလုပ်ခဲ့တဲ့ activities တွေကတော့အများကြီးရှိပါတယ်ရှင်အတိအကျကိုကျမ PDF နဲ့ file နဲ့အခုလက်ရှိ chat ထဲမှာထည့်ထားပေးပါတယ်လောက်ထားတဲ့ကျမတို့ parliament ကိုနော်ဝေနိုင်ငံ parliament ကိုကျမတို့တိုက်ရိုက်တောင်းဆိုမှုတွေတင်တိုင်းရခဲ့ပါတယ်ထိရောက်မှုတွေလည်းအများကြီးရှိခဲ့ပါတယ်နောက်မြန်မာတန်ယုံနဲ့လည်းတိုက်ရိုက်စကားပြောခွင့်ရခဲ့ပါတယ်တစ်ချိန်တည်းမှာပဲကျမတို့ဒီနော်ဝေနိုင်ငံဗုဒ္ဓဘာသာအသင်းကနေပြီးတော့ European Buddhist Union ကိုဒီ crime နဲ့ပတ်သက်တဲ့အရာတွေအကုန်လုံးကိုလည်းစာရေးပေးပို့ပြီးတော့တောင်းဆိုထားတာရှိခဲ့ပါတယ်တစ်ချိန်တည်းမှာကျမတို့လိုအပ်တဲ့အရာတွေဖြစ်တဲ့ Asian Committee နောက် BAMSTIC အဖွဲ့စတဲ့အဖွဲ့တွေကိုလည်းကျမတို့မြန်မာနိုင်ငံရဲ့လိုအပ်ချက်တွေနဲ့ထောက်ပံ့ပေးတဲ့အရာတွေကိုတောင်းဆိုမှုတွေအများကြီးပေးပို့ထားပေးခဲ့ပါတယ်အဲ့လိုပဲလုံဆောင်မှုတွေထဲမှာကျမတို့ CDM ကိုလာစဉ်ထောက်ပံ့တာနောက်ရှေ့တန်းကလေးတွေကိုထောက်ပံ့တာဆိုတဲ့အရာတွေကိုလည်းကျမတို့တပြေးညီတူဆောင်ရွက်ခဲ့ပါတယ်အဲ့လိုဆောင်ရွက်ရင်းနဲ့ကျမတို့ CDM CRPH support group ကိုဖွဲ့ဖို့လိုအပ်တယ်လို့ဆိုတဲ့အချိန်မှာကျမတို့နိုင်ငံနော်ဝေနိုင်ငံထဲမှာရှိနေတဲ့အဖွဲ့ပေါင်းစုံအကုန်လုံးအတူတူပါဝင်နိုင်ဖို့စ조사ပါတယ်စ조사တဲ့အခါမှာကျမတို့ယခု18ဖွဲ့အတူတူကျမတို့ရဲ့ဒီ CRPH support group ထဲမှာအတူတူပူးပေါင်းဆောင်ရွက်ဖို့ဝင်ရောက်လာခဲ့ပါတယ်စုစုပေါင်း10 group ကတော့တိုင်းရင်းသားအဖွဲ့အစည်းတွေဖြစ်ပြီးတော့9ဖွဲ့ကတော့ဘာသာရေးဆိုင်ရာအဖွဲ့အစည်းဖြစ်ပါတယ်ပြီးရင် NLD International အဖွဲ့အစည်းရဲ့နောက်လူငယ်တွေအဖွဲ့အစည်းရဲ့နောက်ပြီးတော့Rohingya မြန်မာအတိုင်းဝိုင်း
Norway အဖွဲ့အစည်းအပါအဝင်စုစုပေါင်း18ဖွဲ့ကျမတို့နဲ့အတူတူပူးပေါင်းဆောင်ရွက်ဖို့အတွက်ဖွဲ့စည်းဖြစ်ပါတယ်ဒါတွေကတော့ကျမတို့ CRPH support group ကိုစတင်ပြီးတော့ဆောင်ရွက်ခဲ့တဲ့အတိုင်းအတာပါတစ်ချိန်တည်းမှာဆက်ပြီးတော့လုပ်ဖို့စဉ်းစားထားတာတွေကတော့ကျမတို့ဒီနော်ဝေးနိုင်ငံကနေပြီးတော့နိုင်ငံခြားရေးဌာနကနေဆက်သွယ်စကားပြောဖို့နဲ့ကျမတို့တောင်းဆိုထားတာတွေကိုနိုင်ငံခြားရေးဌာနက12ရက်နေ့မှာပေးဖို့တောင်းဆိုတဲ့စာကို17ရက်နေ့မှာလက်ခံပြီးတော့ကြေညာစာတမ်းထုတ်ပေးခဲ့ပါတယ်အဲ့ဒီမှာ targeted sanction ပေးတာတွေဒီ organization တွေကထောက်ပံ့ဖို့မထောက်ပံ့ဖို့အတွက်ရပ်တန့်ထားတာတွေအားလုံးကိုလည်းကျမတို့စောင့်ကြည့်ပြီးတော့ဒီဟာတွေပေါ်မှာတည်တည်ချာချာလိုက်နာမှုရှိမရှိဆိုတာကိုလည်းဆက်ပြီးတော့လုပ်ဖို့အတွက်ကိုဆောင်ရွက်နေပါတယ်တစ်ချိန်တည်းမှာကျမတို့ဘာလို့အဓိကထားပြီးဆောင်ရွက်နေလဲဆိုတော့ဒေါက်တာဆဆာကိုကျမတို့ရဲ့နော်ဝေးနိုင်ငံပါလီမန်ထဲမှာစကားပြောခွင့်ရဖို့အတွက်မြန်မာရေးလှုပ်ရှားနေတဲ့ပါလီမန်ကအဖွဲ့အစည်းနဲ့တိုက်ရိုက်ဆက်သွယ်ပေးဖို့အတွက်ကျမတို့representative တယောက်နဲ့အတူတူချိတ်ဆက်ပြီးတော့ဆောင်ရွက်နေပါတယ်အဲ့ဒီအတွက်ဒေါက်တာဆာဆာလည်းကျမတို့ဆက်သွယ်လိမ့်မယ်ကူညီလိမ့်မယ်လို့မျှော်လင့်ပါတယ်เนาะပြီးလို့အခါမှာကျမတို့နိုင်ငံသားရေးဌာနကပါလီမန်ကိုစားပြုတဲ့အဖွဲ့အစည်းအားလုံးကနေပြီးတော့ဒီရေးကိုထောက်ခံချက်ပေးဖို့အတွက်ကိုကျမတို့ campaign တစ်ခုအနေနဲ့စူးစမ်းနေပါတယ်အဲ့ဒီလိုစူးစမ်းတဲ့အချိန်မှာနော်ဝေးနိုင်ငံမှာရှိနေတဲ့အဖွဲ့အစည်းကြီးတွေနဲ့ organization အပါအဝင် university ကကျောင်းသားတွေအပါကပါအားလုံးတညီတညာနဲ့ထောက်ခံနိုင်တဲ့အနေအထားဖြစ်ဖို့အတွက်အားလုံးကိုဆက်သွယ်ပြီးတော့ဒီမြန်မာပြည်မှာ CRPH ကနေပြီးတော့ဒီဖြစ်လာမဲ့ government ကိုတရားဝင်နော်ဝေးနိုင်ငံကနေပြီးတော့ထောက်ပံ့နိုင်ဖို့အတွက်ကိုစူးစမ်းဆောင်ရွက်နေရဲဆိုတာလည်းပြောပြချင်ပါတယ်ဒါတွေကအခုလက်ရှိကျမတို့စူးစမ်းနေတဲ့အရာတွေပါကျေးဇူးတင်ပါတယ်ဟုတ်ကဲ့တော်ဝမုံဝင်းကိုကျေးဇူးတင်ပါတယ်ခင်ဗျာအခုဆက်ပြီးတော့နယ်သာလန်နိုင်ငံကလှုပ်ရှားမှုတွေအကြောင်းကိုဦးအနီလ်ကဆက်ပြီးတော့ပြောပြပါလိမ့်မယ်ဦးအနီလ် from Netherlands ဟုတ်ကဲ့အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့နယ်သာလန်ကပါအခုလောလောဆယ်မှာတော့ကျွန်တော်ကတော့ဒီနယ်သာလန်မှာဖွဲ့ထားတဲ့ Support Group for Democracy in Myanmar အဖွဲ့မှာပါဝင်မှာမြန်မာအရေးတွေလှုပ်ရှားနေတယ်ပေါ့ကျွန်တော်တို့ဒီနယ်သာလန်မှာရှိတဲ့တိုင်းသားတွေဒီနိုင်ငံရေးတက်ကြွသူတွေပေါင်းပြီးမှာပေါ့လေကျွန်တော်တို့ကဒီ CRM ထောက်ပံ့ရေးနဲ့မြန်မာအရေးလှုပ်ရှားမှုတွေကိုပြုလုပ်ဆောင်ရနေပါတယ်နောက်ပြီးတော့ကျွန်တော်တို့အဖွဲ့အစည်းဒီမှာလည်းအဖွဲ့အစည်းတွေတော်တော်များရှိတော့အဖွဲ့အစည်းအသီးသီးကနေပေါ့ပါလေတက်ဆိုင်ရာဥစ္စာတွေပြကြီးညာချက်တွေထုတ်ပြီးမှတက်ဆိုင်ရာဌာနတွေနိုင်ငံတွေကိုလည်းကျွန်တော်တို့ပေးပို့တော့ပေါ့ EU နိုင်ငံတွေပေါ့လေနောက်ပြီးလိုအပ်တဲ့ဌာနတွေကိုလည်းကျွန်တော်တို့ဒီလှုပ်ရှားတက်ကြွသူတွေကျွန်တော်တို့တိုင်းရင်းသားတွေစုပေါင်းမှကျွန်တော်တို့ဆန္ဒတွေပေါ်ထုတ်ပြကြတယ်နောက်ပြီးဆက်လက်ပြီးမှလည်းကျွန်တော်တို့ဒီမှာပြောင်းလဲလာတဲ့မြန်မာနိုင်ငံရေးအခြေအနေမှာမူတည်မှာပေါ့လေကျွန်တော်တို့ဒီမှာရှိတဲ့တိုင်းရင်းသားတွေညီကောင်မောင်နှမတွေအားလုံးစုပေါင်းပြီးမှလည်းဆက်လက်ပြီးမှကျွန်တော်တို့မြန်မာရေးကိုပေါ်ဆောင်သွားပါမယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာnow we would very quickly like to proceed to the fourth Q&A session the first question is about federal democracy charter Federal Democracy ပြည်ညင်စာရမ်းမှာဒီ Federal Democracy ပြည်တော်စုဖွဲ့စည်းပုံအသစ်မူကြမ်းကိုရေးဆွဲမယ်လို့ဖော်ပြထားပါတယ်တဲ့လက်ရှိမှာ1990ခုနှစ်ကနေစပြီးတော့2008ခုနှစ်အထိ16နှစ်တာကာလအတွင်းမှာတိုင်းသားဖွဲ့တွေတိုင်းရွေးကောက်ခံလွှတ်တော်အမတ်တွေနဲ့အခြေခံဥပဒေပညာရှင်တွေပူးပေါင်းရေးဆွဲထားတဲ့ Federal ပြည်တော်စုဖွဲ့စည်းပုံဒုတိယမူကြမ်းဆိုတာလည်းရှိနေပါတယ်တဲ့အဲ့ဒီမူကြမ်းမှာပါတဲ့အချက်လက်တွေကိုနောက်မှာပြုစုမဲ့ဖွဲ့စည်းပုံအသစ်မှာဆက်လက်သုံးစွဲသွားဖို့အစီအစဉ်ရှိမရှိသိလိုပါတယ်တဲ့အဲ့ဒီမင်းကိုဒေါက်တာဆာဆာကိုဖြေကြားပေးစီလိုပါတယ်in the current federal democracy charter it is promised that federal democracy constitution will be newly drawn again well we have one previous federal constitution that was drawn that was actually worked up by different groups, ethnics and elected members of the parliament and also constitutional experts. Is there any plan to use some facts or some contents of the previous, or not previous actually, the previously
draft constitution. Is there any plan to use some part of it? I would like to ask Dr. Sasa to respond to that question. ဒါကတော့တုံးပြီလားမတုံးဘူးလားဆိုတာတုံးပြီလေအခုနကျွန်တော်တို့ Federal Democracy Charter ကိုလို့အစဆုံးဖတ်ရတော့ကျွန်တော်တို့နှစ်ပေါင်း80ကျော်เนาะ Federal မူကိုတွားနေတဲ့ဥစ္စာကို reflect လုပ်ထားတာကိုတွေ့ရပါလိမ့်မယ်ဒါကြောင့်မလို့ခေတ်အဆက်ဆက်ကနေပြီးတော့ Federal မူနဲ့လာနေတဲ့ဥစ္စာကိုကျွန်တော်တို့ကဒီနေရာမှာအချုပ်နဲ့เนาะ Federal Democracy Charter မှာရေးထားတာဖြစ်ပါတယ်ရေးထားတဲ့အချိန်မှာလည်းခုနလိုပေါ့နော်ဒီမှာ lawmaker ကျွန်တော်တို့လွှတ်တော်မားတွေပါတယ် political party တွေပါတယ် civil society ပါတယ် ethnic arms organization တွေပါတယ်ဆိုတော့ဒါဟာအကူလို့ကိုခြုံငုံပြီးတော့ရေးထားတာဖြစ်တဲ့အတွက်ကြောင့်အားလုံးကိုလည်းကျွန်တော်တို့ဖဲကနေပြီးတော့နော် I again like to say that this constitution charter that we have written already of Federal Democracy Charter is a reflection of Pelong Agreement. It's a reflection of Pilo Ngilaka. That means that since the date of Pelong Agreement, the time of Bochong Osa, till today, is a reflection of the world of the people of Myanmar. Is the world is representing, reflecting the world of the people of Myanmar. So let us not mistake about it. Yeah. Secondly, we promise for secular government. No more chance for any any kind of divide and rule by using religions as weapons, race as weapons, culture as weapon. No more, no more. All those days are over. So it will be secular government. Yeah. That protects the rights, the freedoms of all ethnic nationalities across the country. No one will be left behind. No one will be left behind. It will be guaranteed by the Constitution. ပြောချင်တာကတော့ကျွန်တော်ဟာဒီတိုင်းသားအလုံးရဲ့เนาะမြန်မာနိုင်ငံမှာနေထိုင်တဲ့နိုင်ငံသူနိုင်ငံသားအလုံးနဲ့နိုင်ငံသူနိုင်ငံသားအခုနတိုင်းသားတွေတာမကဥမာ non-indigenous people ဥမာ Chinese Burmese ဥမာ Indian Burmese ဥမာ American Burmese whoever you are your rights your freedom will be protected by our constitution that is our promise yeah so that is clear and loud so it will guarantee federal democracy, freedom, and justice for all. Yeah, for all. No one will be left behind. That includes everything. So I hope that is clear enough. Thank you very much. Jesu nyai tamara Dr. Sasa. Dr. Sasa ပြေသွားတဲ့အထက်မှာဒီလူမျိုးရေးနဲ့ပတ်သက်တဲ့ကိစ္စမျိုးတွေเนาะဒီတပြတော့တိုင်းသားတွေနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအဲ့ဒီမှာခွဲခြားမှုမရှိစေရဘူးလို့ပြောသွားတဲ့အတွက်ကြောင့်ဒီအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့မေးထားတဲ့ဒီမေးခွန်းတစ်ခုရှိပါသေးတယ်အဲ့ဒီဟာတွေကိုကျွန်တော်ကြော်လိုက်ပါတော့မယ်ဘာကြောင့်လဲဆိုတော့ဒေါက်တာဆာဆာဖြေကြားပြီးသားဖြစ်သွားလို့ပါနောက်တစ်ခုကျွန်တော်မေးချင်တာကတော့ဒီပရိညင်စာရမ်းမှာเนาะဒီပရိညင်စာရမ်းမှာမူလပြည်နယ်သားတွေကတဲ့မြေနဲ့တရားစာပစ္စည်းတွေကိုလွတ်လပ်စွာစီမံနိုင်ခွင့်ပြုထားပါတယ်တဲ့ဒါကြောင့်ねအဲ့ဒီအဆိုအမြေတွေကိုတင်ယူထားသူတွေဒါမှမဟုတ်လို့ရှိရင်အဲ့လိုမျိုးတင်ယူထားသူတွေထံကနေပြန်ပြီးတော့ဝယ်ယူပိုင်ဆိုင်ထားသူတွေကိုဘယ်လိုဆောင်ရွက်မှာလဲတဲ့အဲ့ဒီမိကုန်းကိုဦးထင်လင်းအောင်ကဖြေကြားပေးပါခင်ဗျာWell, actually, I would like to very briefly talk about that question in English. According to the Charter, so there's a clause that says that people from ethnic regions, they have their rights to use their own land and resources. But what about the confiscated land, mostly by the army actually, or those confiscated land were also, resold again
to other people. What about those people? What do you do about this kind of problem? Utalian, please. I think he is not. Oh yeah, he's there. Okay, go land theမြေယာကိစ္စနဲ့ပတ်သက်လို့ကတော့ဒါကအင်မတန်ကိုမြန်မာပြည်မှာအခုရှုပ်ထွေးနေတဲ့အခြေအနေပေါ့နော်ကြိုက်တယ်လို့သိယူကြိုက်တယ်လို့ရောင်းဝယ်နဲ့လုပ်နေကြတဲ့ဟာတွေကမြေယာဥပဒေဆိုတာကတော့ရှိပြီးသားဖြစ်ပါတယ်အဲ့ဒီပုံမှာထပ်ပြီးတော့modify ပြင်ဆင်တဲ့ဥပဒေတွေလည်းဒါကနိုင်ငံတော်တွေတည်ဆောက်ပြီးတဲ့အခါမှာထွက်ပေါ်လာဖို့ရှိပါတယ်ဒါတွေကတော့နီးဥပဒေတွေဘာတွေနဲ့သက်ဆိုင်မယ်လို့ထင်ပါတယ်ကျွန်တော်ကဥပဒေပညာရှင်မဟုတ်တဲ့အတွက်ကြောင့်မလို့အဲ့ဒီပုံမှာတော့ဒီကြကြကျွန်တော်မဖြေနိုင်ပါဘူးဒါပေမဲ့ဒါကလူလူပိုင်ဆိုင်တဲ့မြေယာကိုဓမ္မဥချလုပ်ခဲ့တဲ့လူတွေတော်၎င်းသို့မဟုတ်ရှင်ဒီကဘိုးဘွားပိုင်မြေတော်၎င်းလူလူပိုင်ဆိုင်ခဲ့တယ်ဆိုတော့မြေတွေကိုလူလူလက်ထဲကိုပြန်ထည့်ရမှာကဒါကဒီမိုကရက်တစ်အစိုးရရဲ့တာဝန်ပဲဖြစ်ပါတယ်ဆိုတော့ဒါကမြေယာဥပဒေနဲ့အတိုင်းဆောင်ရွက်သွားမှုရှိမယ်လို့ကျွန်တော်ပြောလင်ပါတယ်ကျွန်တော်အနေနဲ့ဥပဒေပညာရှင်မဟုတ်တဲ့ကြောင့်ခုနပြောသလိုပဲကျွန်တော်တိကျမဖြေနိုင်ပါဘူးဟုတ်ကဲ့ကျေးဇူးများတင်ပါတယ်ခင်ဗျာအခုကျွန်တော်တို့မှာ9မိနစ်ပဲကျန်တော့တဲ့အတွက်ကြောင့်ဒီနောက်ဆုံးအသုတ်3နိုင်ငံရဲ့ဒီရှင်းလင်းတင်ပြမှုတွေကိုကျွန်တော်တို့ကြားချင်ပါတယ်ခင်ဗျာအဲ့ဒီအတွက်ပထမဆုံး American ပြည်တော်စုကဥမမောင်အောင်ဖိတ်ခေါ်ပါတယ် CRPH အကြောင်းနဲ့ပတ်သက်ပြီးတော့ပြောပြပေးပါခင်ဗျာအထောက်အကူပြုတဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးဟုတ်ကဲ့မင်္ဂလာပါကျွန်တော်ဥမမောင်အောင်ပါအင်္ဂလန်ပါကျွန်တော်တို့ CRPH Supporterr UK အနေနဲ့ခုနကကိုတင်အောင်ပြောသွားသလိုပေါ့နော်ကျွန်တော်တို့ကအားလုံးပါဝင်နိုင်မှုနဲ့စုပေါင်းကောင်းဆောင်ဥဆောင်မှုကိုကျွန်တော်တို့ရွေးချယ်ပြီးတော့လုပ်ခဲ့ပါတယ်ကျွန်တော်တို့ဒီမှာအခုတိုင်းဒီ UK ရောက်တိုင်းသားတွေနောက် Rohingya မြန်မာမွတ်စလင်Gorkha အဖွဲ့အစည်းတွေကျွန်တော်နဲ့အားလုံးပူးပေါင်းပါဝင်ပြီးတော့လှုပ်ဆောင်နေပါတယ်ကျွန်တော်လုပ်နေတဲ့လုပ်ငန်းစဉ်3ရက်ရှိပါတယ်ဆက်လက်လုပ်နေပါမယ်အဲ့ဒါပထမတစ်ချက်ကတော့ UK အစိုးရနဲ့ UK ပါလီမန်ကိုမြန်မာအရေးတောင်းဆိုမှုတွေကျွန်တော်တို့ပြုလုပ်ပါတယ်ဒုတိယတစ်ချက်ကတော့မြန်မာတန်ယုံတရုတ်တန်ယုံတွေကိုကျွန်တော်ဆန္ဒပြတောင်းဆိုမှုတွေလုပ်ပါတယ်ပြီးတော့ UK နိုင်ငံသားတွေမြန်မာအရေးကိုပုံမပြီးတော့သိရှိလာအောင်ကျွန်တော်တို့ဒီလန်ဒန်မြို့လေကောင်မှာလမ်းလျှောက်ဆန္ဒပြတာတွေကျွန်တော်တို့လုပ်ပါတယ်အဲ့ဒီ awareness တွေကျွန်တော်ရအောင်ယူပါတယ်နောက်တတိယတစ်ချက်အနေနဲ့ကတော့ကျွန်တော်တို့ပြည်တွင်းကိုရန်ပုံငွေထောက်ပံ့နိုင်မှုကျွန်တော်တို့ဒီလန်ပေါင်းစုံနဲ့စူးစမ်းနေပါတယ်ဆက်ပြီးတော့လည်းကျွန်တော်တို့တရားဝင်ဒီ charity တခုကိုကျွန်တော်တို့ registration လုပ်ပြီးတော့ထောက်ပံ့နိုင်အောင်လဲကျွန်တော်တို့စူးစမ်းနေပါတယ်နောက်ပြီးတော့ကျွန်တော်တို့အခု forum ကနေပြီးတော့အခြေပြုပြီးတော့ပေါ့နော်global network တခု CRPH Supporterr global network တခုဖြစ်အောင်ကျွန်တော်တို့စူးစမ်းသွားပါမယ်ကျွန်တော်တို့မှာဒီအဖွဲ့အစည်းတွေကအဖွဲ့အစည်းအသီးသီးနဲ့ပူးပေါင်းဆောင်ရွက်တယ်လို့ပဲတတိပုဂ္ဂလပုဂ္ဂိုလ်တွေဖြစ်တဲ့ဆရာဝန်တွေရှင်းနေတွေစည်ရင်းစစ်တွေအင်ဂျင်နီယာတွေကျောင်းသားတွေနိုင်ငံရေးအကျဉ်းသားဟောင်းတွေလည်းအားလုံးကျွန်တော်တို့ ပူးပေါင်းပါဝင်ပြီးတော့ကျွန်တော်တို့ဆောင်ရွက်နေပါတယ်ကျွန်တော်တို့ဒီ CRPH UK Supporterr ဒီလောက်နဲ့ကျွန်တော်တို့လုံလောက်ပြီလို့လည်းမထင်မှတ်ပါဘူးအဲ့တော့စိတ်ဝင်စားတဲ့လူညီသူမဆိုကျွန်တော်တို့ ਨੇ ပူးပေါင်းပါဝင်ဖို့လည်းဖိတ်ခေါ်ပါတယ်ကျွန်တော်နဲ့ပူးပေါင်းပါဝင်ခြင်းနဲ့ဆိုရင် CRPH Supporterr UK Facebook page ကနေတစ်ဆင့်ကျွန်တော်တို့ဆက်သွယ်နိုင်ပါတယ်ကျွန်တော်ရှင်းလုံးမဲ့လုပ်ငန်းစဉ်အားလုံးကိုလည်းကျွန်တော်အဲ့ page ကနေပဲကျွန်တော်တို့ကြီးညာသွားပါတယ်အဲ့တော့ကျွန်တော်တို့စုပေါင်းခေါင်းဆောင်မှုနဲ့ညီညွတ်တဲ့အင်အားနဲ့ဒီစစ်အာဏာရှင်ကိုတတောင်းတနေရာကနေကျွန်တော်တို့ရအောင်ဖြုတ်ချရေးအတွက်ဝိုင်းဝန်းတိုက်ပွဲဝင်ကြဖို့ကျွန်တော်ဖိတ်ခေါ်ရင်းနဲ့ညီကုန်းချုပ်ပါတယ်အရေးတော်ပုံအောင်ကိုအောင်ရမည်ကျေးဇူးအများကြီးတင်ပါတယ်UK ကဥမမောင်ဟုတ်ဆက်လက်ပြီးတော့ American ပြည်တော်စုကလှုပ်ရှားမှုအကြောင်းကိုဦးနေတင်မြင့်ကတင်ပြပေးပါလိမ့်မယ်ရှင်းပြပေးပါလိမ့်မယ်ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် American နိုင်ငံကနေတင်ပြဖြစ်ပါတယ်ကျွန်တော်တို့ဒီခုအာဏာသိမ်းပြီးတဲ့ဟာနိုင်ငံတကာမှာရှိတဲ့လှုပ်ရှားမှုတွေရောကျွန်တော်တို့အားလုံးစုပေါင်းညီညာစွာနဲ့လှုပ်ဆောင်နေတာကိုကမ္ဘာလည်းအသိဖြစ်ပါမယ်ကျွန်တော်တို့ American နိုင်ငံမှာလည်း action ban ကိုကျွန်တော်အရှိချမ်းအနောက်ချမ်းအလယ်ချမ်းအားလုံး state တွေရောက်နော်ကိုပါကိုလှုပ်ဆောင်ခဲ့တာ action ban တွေဟာဒါကျွန်တော်တို့ကမ္ဘာသိဖြစ်ပါတယ်
အဲ့ဒီမှာကျွန်တော်နှစ်ပိုင်းနေနဲ့ကျွန်တော်ဖြည့်ရှင်းချင်တာတော့အရှင်ပိုင်းမှာကျွန်တော်တို့ CRPH ကို supporting လုပ်တယ်လို့ဒီဘက်မှာလည်းကျွန်တော် CRPH supporter တွေကအုပ်စုတွေဖွဲ့ထားပါတယ် CRPH ကိုငွေရေးကြေးစားတော့၎င်းနောက်တစ်ခုကနီးစနစ်ပိုင်းဆိုင်ရာတော့၎င်းကျွန်တော်ပုံကြီးပံ့ပိုးခွင့်ကျွန်တော်နေ့စဉ်နဲ့များကျွန်တော်လုပ်နေပါတယ်အဲ့ဒီလိုပဲနောက်တစ်ခုကကျွန်တော်အမေရိကန်နိုင်ငံရဲ့အားတာချက်ကခုနပေါ့လေကျွန်တော်တို့နိုင်ငံတကာမှာပထမဦးဆုံးအစင်းမြင့်အရာရှိတမတ်ကြီးနော်ကလပ်မတ်တာဆိုင်ရာမြန်မာတမတ်ကြီးဟာစစ်တီအောင်စတင်ဝင်တဲ့ဒါပထမအဆုံးဖြစ်ပါတယ်ဒါအစင်းမြင့်အရာရှိတစ်ခုဖြစ်ပါတယ်စတင်ဝင်ခွဲလို့လည်းနိုင်ငံတကာမှာရှိတဲ့ CDN တွေကပို့ပြီးပြန်ပွားလာပြီးဝင်လာခဲ့ပါတယ်အဲ့အတွက်ကျွန်တော်တို့အားသာချက်ရှိတာကတော့ကုလသမဂ္ဂရေးရာနဲ့ပတ်သက်ပြီးတော့တမတ်ကြီးကိုကျွန်တော်ပုံကြီးပံ့ပိုးမှုတွေလှုံ့ဆော်နေပါတယ်နောက်ပြီးတော့ကျွန်တော်တို့သွားတင်သွားထိုက်တဲ့ဥစ္စာတွေနော်တန်ကင်းတမန်ကင်းရဥပမာပေါ့အာဒူဘီကိုကျွန်တော်ဘယ်လိုဆက်သွားနိုင်မလဲ ICC ကိုဘယ်လိုတင်နိုင်မလဲဆိုတာနိုင်ငံတကာမှာရှိတဲ့တန်တမန်တွေကိုဥကြုံမိုးထွန်းကခုနရှင်းလင်းပြတာတွေစီယုံတာတွေလုပ်ခဲ့တယ်လို့ပဲအခု CRPH ကခန့်အပ်လက်တဲ့ပိုထင်လင်းအောင်ကလည်းနိုင်ငံတကာရေးရာနဲ့ပတ်သက်ပြီးတော့၎င်းနောက်တစ်ခုကခုန State Department တော်၎င်းသူထုတ်ပေါက်ဝင်ရောက်ပြီးတော့ကျွန်တော်တို့ဖြစ်ပျက်နေတဲ့အခြေအနေကိုရှင်းပြတယ်ကျွန်တော်တို့အမေရိကန်နိုင်ငံကလည်းကျွန်တော်တို့မြန်မာနိုင်ငံကိုပုံကြီးပံ့ပိုးမှုကနံပါတ်1အဆင့်မှာရှိပါတယ်အဲ့အတွက်ကျွန်တော်တို့ထုတ်ပေါက်မှုကကျွန်တော်အောင်မြင်တဲ့အဆင့်မှာရှိပါတယ်ဘာကြောင့်အောင်မြင်တယ်လဲဆိုရင်တော့ကျွန်တော်တို့အမေရိကန်အစိုးရအနေနဲ့ကျွန်တော်တို့ economic sanction တွေဝင်တယ်targeted sanction တွေဝင်တယ်ဆိုတာသူပါလာပြီဆိုရင်ကျွဲကူရေပါပေါ့အားလုံးမဟာမိတ်နိုင်ငံတွေကလည်းပေါင်းပါဝင်ကြတဲ့အတွက်ကျွန်တော်တို့အတော်တော်ပြီးတော့အောင်မြင်မှုတွေရှိနေပါတယ်အဲ့အတွက်လည်းကျွန်တော်တို့ကပေါ့ဒီမှာကျွန်တော်တို့ဆက်လက်ပြီးတော့လည်းကျွန်တော်တို့ကဒေါ်လာရေးပြီးဆုံးမချင်းပေါ့ကျွန်တော်တို့ဒီမှာရှိတဲ့ကျွန်တော်တို့ community တွေကတော့နိုင်ငံသားတွေကကျွန်တော်တို့ဆက်လက်ကူညီပံ့ပိုးပေးသွားမယ်နောက်တစ်ခုကလည်းကျွန်တော်တို့မှာကမ္ဘာနိုင်ငံအသီးသီးမှာရှိတဲ့ခုနကျွန်တော်တို့အမေရိကန်မှာရှိတယ်ပေါ့ကမ္ဘာနိုင်ငံအသီးသီးတည်တဲ့တက္ကသိုလ်နာမည်ကြီးတက္ကသိုလ်တွေမှာကျွန်တော်တို့မြန်မာနိုင်ငံသားတွေတက်အောင်နေတာရှိပါတယ်အဲ့အတွက်နိုင်ငံသားတွေကလည်းသူတို့လက်ရှိဖြစ်ပေါ်နေတဲ့အခြေအနေအားလုံးကိုသူတို့ presentation လုပ်ပြီးတော့ကျောင်းတွေမှာရှင်းပြရတယ်တက္ကသိုလ်ကျောင်းတွေမှာရှင်းပြရတဲ့အတွက်ဒီမှာရှိတဲ့တက္ကသိုလ်ကျောင်းသားကျောင်းသူတွေရဲ့မြန်မာအရေးကိုစိတ်ပါဝင်စားပြီးတော့ကျွန်တော်တို့နဲ့အတူပူးပေါင်းပါဝင်နေပါတယ်လို့ကျွန်တော်မင်္ဂလာစကားလေးပြောကြချင်ပါတယ်ကျွန်တော်တို့တော်လိုင်းမပြီးဆုံးမချင်းကျွန်တော်တို့ကတွဲလက်ခိုင်မဲစွာနဲ့ကျွန်တော်တို့နော်ပန်းတယ်ရောက်တဲ့အထိခုနဒေါက်တာဆက်စန်းနဲ့ကိုထင်လင်းအောင်ပြောခဲ့သလိုပဲကျွန်တော်တို့ Federal Democracy မရမချင်းဆက်လက်တိုက်ပွဲဝင်ကြမယ်လို့ယုံကြည်ပါတယ်အရေးတော်ပုံအောင်ရမည်ကျေးဇူးများတင်ပါတယ်ဦးနေတင်ပြီခင်ဗျာအခုနောက်ဆုံးအနေနဲ့ကျွန်တော်တို့စင်ကာပူနိုင်ငံက CRPH လှုပ်ရှားမှုတွေအကြောင်းဥပဒေဝင်ကပြောပြပါလိမ့်မယ်ခင်ဗျာကောင်းမြတ်ကျေးဇူးရကျွန်တော်လည်းအချိန်သိမ့်မရတော့ဆိုတော့10မိနစ်လောက်ကျွန်တော်ပြောလိုက်ကျွန်တော်တို့စီမှာတော့လူရသိမ့်ချီရှိတော့ကျွန်တော်အားလုံးရဲ့ကိုစားတော့ကျွန်တော်ပြုချင်ပါပြီဒါပေမဲ့ကျွန်တော်ပြုနိုင်တဲ့ကျွန်တော်ပါဝင်တဲ့နေထားနေကျွန်တော်ပြောရမှာပေါ့ကျွန်တော်ကမြန်မာ club မှာကျွန်တော်လောဆယ်ဥက္ကဋ္ဌပါမြန်မာ club အနေနဲ့ကျွန်တော်တို့အာနာမသိငယ်ကျွန်တော်တို့တာယုံနဲ့ပူပေါင်းပြီးကျွန်တော်တို့မဲပေးခဲ့တယ်အဲ့တော့မြန်မာပြည်ကိုမဲပေးတဲ့အခါမှာကျွန်တော်တို့စင်ကာပူကတော်တော်တက်ကြွလှုပ်ရှားကြီးတယ်ဒီ impact ကလည်းရှိတော့ကျွန်တော်တို့အော်မြင်ပြီးတယ်အဲ့ဒီနောက်ပိုင်းမှာ cop လုပ်လိုက်တဲ့အချိန်မှာမြန်မာတိုင်းကကျွန်တော်နဲ့ဆက်တော့ပြတ်သွားပါတယ်ဆိုလိုတာက CDM မလုပ်ဘူးပေါ့ဗျာအဲ့ဆိုတော့ကျွန်တော်တို့ message ပို့တယ်ကျွန်တော်တို့ဘယ်လိုတော့အနေကူကြီးရမလဲဆိုတဲ့အားမျိုးတွေကျွန်တော်ဖုန်းခေါ်တယ်သွားတယ်ကျွန်တော်မဆက်ဆံတော့အဲ့ဒါကကျွန်တော်တို့နဲ့မြန်မာဒီတိုင်ယုံနဲ့ပတ်သက်တဲ့ CDM မလုပ်ဘူးကိစ္စပါအဲ့ဒါတစ်ချက်ဒုတိယကကျွန်တော်တို့အဲ့ဒီနောက်ပိုင်းမှာကျွန်တော်တို့ CDM အတွက်ထောက်ပံ့လုပ်တယ်အဲ့ဒါတွေတဖြည်းဖြည်းနဲ့ CRPH ရဲ့ဒီအဖွဲ့အစည်းဖြစ်လာတဲ့အခါမှာကျွန်တော်တို့ CRPH ကိုကျွန်တော်တို့ပံ့ပိုးမှုတွေလုပ်တယ်အဲ့ဒီပံ့ပိုးမှုတွေလုပ်တာ CDM နဲ့ CRPH ပံ့ပိုးမှုနှစ်ခုဖြစ်လာတယ်အဲ့တော့ကျွန်တော် CDM နဲ့တို့ဒီခါမှာကျွန်တော်တို့တချို့နိုင်ငံတွေနဲ့ပေါင်းပြီးကျွန်တော်လုပ်တော့9နိုင်ငံ10နိုင်ငံတော့ကျွန်တော်ပေါင်းလုပ်တယ်အဲ့ဒီမှာလည်းကျွန်တော်တို့ဒီ CDM အတွက်ကိုကျွန်တော်တို့တက်သွားတယ်အဲ့ဒါနဲ့တဖြည်းဖြည်းနဲ့ကျွန်တော်ကနောက်တစ်ခုကဘယ်မှာပါလာလဲဆိုတော့ပြည်သူ့ဂုဏ်ကြီးမှာကျွန်တော်ပါတယ်ပြည်သူ့ဂုဏ်ကြီးမှာကျွန်တော်တို့ကစင်ကာပူဌာနခွဲအနေနဲ့ကျွန်တော်ပါတယ်လို့ဆိုပြည်သူ့ဂုဏ်ကြီးမှာဒီကိုထင်လင်းအောင်တို့ဘက်ကနေတောင်းဆိုလာတဲ့အတွက်ကြောင့်ပြည်သူ့ဂုဏ်ကြီးကကျွန်တော်တို့စီဝဲလုပ်တယ်အဲ့ဒီကနေကျွန်တော်တို့ဒီ CRPH အတွက်ကျွန်တော်တို့ဒီပြည်သူ့ဂုဏ်ကြီးအကောင့်ကိုသုံးနေဆိုတော့ကျွန်တော်တို့ပြည်သူ့ဂုဏ်ကြီးကကျွန်တော်တို့ချက်ချင်းကျွန်တော်တို့လုပ်ပေးတယ်အဲ့ဒါကျွန်တော်တို့ဆုံးမဖြတ်ပြီးကျွန်တော်တို့လုပ်ကြတော့အခု CRPH အတွက်ကျွန်တော်တို့မီလန်နဲ့ခြေရတယ်အဲ့ဒါဒီလောလောဆယ်ဒီပြည်သူ့ဂုဏ်ကြီးအနေနဲ့ကျွန်တော်တို့ yearly fund က5,000လောက်ပဲရှိတာခုချက်ချင်းအဲ့ဒီလိုတန်ခဏဖြစ်လာတဲ့အခါမှာဒီ CRPH သွားတဲ့အခါမှာကျွန်တော်တို့
ပြည်သူ့ကိုကြီးအနေနဲ့အကောင့် fund တွေ legal status တွေဖြစ်အောင်ကျွန်တော်တို့ yearly revenue အတွက်ကျွန်တော်တို့လုပ်ပါတယ်အဲ့ဒါတွေအတွက်ကျွန်တော်တို့ဆက်ပြီးခုလောလောဆယ်ဒီပြည်သူ့ကိုကြီးကပဲဆက်ပြီးဒီတချို့ကိစ္စလေးတွေဟဲနေတဲ့ကိစ္စလေးတွေရှိတယ်အဲ့ဒီ process ဆိုတော့ဆက်သွားနေပါတယ်အဲ့ဆိုကျွန်တော်ဒီမှာ online မှာစင်ကာပူကလူတွေလည်းတက်တော့ CRPH ကိုလှူမဲ့ငွေတွေကျွန်တော်တို့စင်ကာပူ branch ရှင်နဲ့ကျွန်တော်တို့ chatter အနေနဲ့ပါတဲ့အတွက်ကျွန်တော်တို့စီလည်းလှူလို့ရပါတယ်ပြဿနာမရှိဘူးကျွန်တော်တို့အဲ့ဒီ mate တွေကိုလည်းကျွန်တော်တို့က credit card တို့ဘာလို့မရှိတဲ့ mate တွေကိုလည်းကျွန်တော်တို့မြန်မာ club အနေနဲ့လှူကျွန်တော်တို့ကိုစားလှူပြီးမယ်ဆိုတဲ့တည်င်းကိုကျွန်တော်ဒီကနေပဲပေးပါမယ်အဲ့ဆိုတော့ကျွန်တော်တို့ CRPH တဲ့အဲ့ဒီပြည်သူ့ကိုကြီး chatter ဌာနခွဲနေတယ်ကျွန်တော်မြန်မာ club ကျွန်တော်ပြည်သူ့ကိုကြီးမှာလည်းပါတဲ့အတွက်ကျွန်တော်ပုံဝင်ကျွန်တော်လုပ်နေပါတယ်အဲ့ဒီတည်င်းစကားပဲကျွန်တော်ဒီကနေပေးလိုက်ဒါလည်း CRPH တော့ပါကိုမြင့်ကျေးဇူးရဲ့ဟုတ်ကဲ့ကျေးဇူးများတင်ပါတယ်ခင်ဗျာကျေးဇူးများတင်ပါတယ်ကျွန်တော်တို့အချိန်ကတော့တကယ်ဆိုရင်တော့လွန်သွားပါပြီခင်ဗျာသို့တော့ကျွန်တော်တို့ဆုံးရှုံးခဲ့ရတဲ့အချိန်နဲ့နည်းနည်းများတဲ့အတွက်ကြောင့်တကယ်လို့များ9မိနစ်လောက်အလွန်ဆုံး10မိနစ်လောက်ရနိုင်မယ်ဆိုရင်တော့ကျွန်တော်နည်းနည်းလေးမိန်းခွန်းလေးတွေရေးကြည့်တဲ့မိန်းခွန်းလေးတွေမေးချင်ပါတယ်ခင်ဗျာအဲ့ဒီထက်မိန်းခွန်းတစ်ခုကကုလသမဂ္ဂလုံခြုံရေးကောင်စီဟာစစ်ကောင်စီရဲ့အကြမ်းဖက်တပ်ဖြတ်မှုကိုခံစားနေရတဲ့မြန်မာနိုင်ငံသားတွေအကာအကွယ်မပေးနိုင်တော့တာထင်ရှားပါတယ်ဒါကြောင့် emergency special sessions လို့ခေါ်တဲ့ရေးပေါ်အထူးစီဝေးခေါ်ယူပြီးတော့ကုလသမဂ္ဂထွေထွေညီလာခံကတစ်ဆင့်မြန်မာအရေးကိုဆွေးနွေးဆုံးဖြတ်အရေးယူခြင်းဟာဖြစ်လာနိုင်ခြေရှိပါသလားတဲ့အဲ့ဒီမိန့်ခွန်းကိုဒေါက်တာဆာဆာဖြေကြားပေးပါခင်ဗျာဟုတ်ကဲ့ကျွန်တော်ကဒီကုလသမဂ္ဂလူချွေးကောင်စီလာကြောက်တစ်ခုပဲရှိတယ်ဆိုတဲ့အယူဆကိုတော့မမှားပါဘူးကုလသမဂ္ဂလူချွေးကောင်စီမှာအခုဆိုရင်ကျွန်တော်တို့ဟာဒီတုတ်ချေတိုင်ထိုင်ပြီးကျွန်တော်တို့ကဒီ resolution ကိုတောင်မှကောက်မွန်နဲ့ pass မရှိတဲ့အခါကျတော့ကျွန်တော်ဟာဒီဖက်ကျွန်တော် UN General Assembly ဖက်ကိုလှည့်ဖို့အရေးကြီးလာပြီဆိုတော့တစ်ဖက်ကပြောမယ်ဆိုတော့ဒီဒါဟာဒီ General Secretary General အနေနဲ့ဒါခေါ်နိုင်တဲ့ဥစ္စာပေါ့ကုလသမဂ္ဂလူချွေးကောင်စီမှာအဖွဲ့ဝီက16နိုင်ငံရှိတယ်အဲ့မှာ9နိုင်ငံကမဲ့ထက်တယ်ဆိုတော့ဒါ9နိုင်ငံမဲ့ထက်တဲ့အတွက်ကြောင့်အဲ့ resolution ကိုကျွန်တော်က UN General Assembly ဖက်ကိုတွားခိုင်းတယ်နော် UN General Assembly ကနေပြီးတော့ pass ခိုင်းနိုင်တဲ့အနေထားဒီလာကြောက်ကိုလည်းကျွန်တော်ဟာတတ်နိုင်တဲ့လူကြီးတွေနဲ့နေတက်ကျွန်တော်ဆက်သွယ်နေပါတယ်ဒါလည်းပြောနေပါတယ်ဆိုတော့ဒါအလုပ်ကိုလည်းမြန်မာပြည်သူလူထုကိုသိစေချင်တယ်ပြီးတော့လည်းကျွန်တော်အနေနဲ့တခုကတော့ဒီလိုနဲ့ကျွန်တော်ကိုUN General Secretary UN General Assembly လာကြောက်နဲ့တွားပြီးတော့ကျွန်တော်တို့ကိုထောက်ခါအားပေးတဲ့နိုင်ငံတွေနဲ့အတူတကွလုပ်ရည်လဲဒါနော်လူချွေးကောင်စီနဲ့လောက်တာထဲလဲပိုထျောက်မှုတွေရှိနိုင်တယ်ဆိုတာကိုလည်းကျွန်တော်ဒီလာကြောက်ကိုလည်းကျွန်တော်ကဖာတိနေပါတယ်ဒါကြောင့်မလို့ဒါဟာလာကြောက်ကတော့အခုနလိုပေါ့တခုပဲမရှိတာမဟုတ်ပါဘူးလာကြောက်ကတော့ကျွန်တော်ကုလသမဂ္ဂနဲ့ပတ်သက်ပြီးတော့နိုင်ငံတကာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဖာတိနိုင်တလောက်လာကြောက်ရှိပါတယ်ဆိုတာကိုတော့ပြည်သူလူထုမမေ့သင့်ပါဘူးဆိုတော့ကျွန်တော်ပေါ်လာမဲ့အစိုးရပုံစံမှာမူတည်ပါတယ်ဒီ National Unity Government အစိုးရရဲ့ပုံစံမှာနိုင်ငံတကာရဲ့ချိတ်ဆက်မှုကမူတည်နေပါတယ်ဆိုတာကိုလည်းဒီဘက်ကကျွန်တော်လုံနိုင်တာများလေနိုင်ငံတကာရဲ့ထောက်ခံမှုကလည်းများလေဖြစ်လာမယ်ဆိုတာကိုတော့ပြည်သူလူထုကိုစောင့်မျှော်နေချင်ပါတယ်ကျေးဇူးတင်တယ်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာနောက်ဆုံးမေးခွန်းကတော့ဒုတိယနောက်ဆုံးမေးခွန်းကတော့ဒီဦးထင်လင်းအောင်အတွက်ဖြစ်ပါတယ်ခင်ဗျာဒီမြန်မာနိုင်ငံမှာဖြစ်ပေါ်ဆဲဖြစ်တဲ့ဒီလူသားဖြစ်ကိုထိပါစေတဲ့ရာဇဝတ်မှုတွေ crime against humanity ပြီးတော့လူမျိုးတုံးတပ်ဖြတ်မှုတွေ genocide အဲ့ဒါတွေအတွက်ဒီပြည်ပြည်ဆိုင်ရာရာဇဝတ်ခုံရုံး ICC နဲ့ပြည်ပြည်ဆိုင်ရာတရားရုံး ICJ တို့မှာဒီတပ်တွေထွက်ဆိုခဲ့တဲ့ဒါမှမဟုတ်တပ်တွေဖြစ်ထွက်ဆိုအောင်မဲ့မြန်မာနိုင်ငံသားတွေနဲ့သူတို့ရဲ့မိသားစုတွေရဲ့လုံခြုံရေးအတွက် CRPH ကဘယ်လိုဆောင်ရွက်ပေးနေပါသလဲတဲ့အဲ့ဒီမိကုန်းကိုဦးထင်နေအောင်ဖြေချပေးပါခင်ဗျအဲ့ဒီအတွက်ကိုကျွန်တော်တို့ CRPH မှာတိုင်ပင်ထားတာတွေရှိပါတယ်ဒါပေမဲ့အခုချိန်မှာပြင်ကိုထုတ်ပြောလို့မသိတဲ့အတွက်ကြောင့်မလို့ကျွန်တော်အနေနဲ့မပြောနိုင်ပါဘူးခင်ဗျာโอเคကျေးဇူးတင်ပါတယ်ခင်ဗျာနောက်ဆုံးမေးခွန်းကတော့လူငယ်တွေနဲ့ပတ်သက်တော့ဗောနော်လက်ရှိຫນွေဦးတော်လိုင်းကိုဥဆောင်ခဲ့တဲ့သူတွေလောလောဆယ်မှာဥဆောင်နေတဲ့သူအများစုက Gen Z လို့ခေါ်တဲ့လူငယ်လေးတွေပါတဲ့ဒါပေမဲ့လို့ CRPH ကိုဥဆောင်နေသူအများစုကတော့တက်ကြီးပိုင်းတွေဖြစ်ကြပါတယ်တဲ့ဒီတော့အနာဂတ်မြန်မာနိုင်ငံကိုပုံဖော်တဲ့နေရာမှာအဲ့ဒီလိုလူငယ်တွေပါဝင်လာအောင်ဘယ်လိုစီမံဆောင်ရွက်ဖို့စိတ်ကူးရှိပါတယ်တဲ့အဲ့တော့ဟုတ်ကဲ့ဦးတင်လျအောင်ဖြေချပေးပါခင်ဗျ
hello ကြားလားမသိနော် ဟုတ်ကဲ့ကြားပြီ ကျွန်တော်တို့ကိုခုနောက်ွယ်မှာကူညီနေတဲ့လို့မလို့ရှိရင်ကျွန်တော်ရဲ့ team ထဲမှာကိုကကျွန်တော်ရဲ့ team မှာ IT team ရှိတယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ legal writing team ရှိတယ်အဲ့ဒီလို team တွေမှာကျွန်တော်ကိုဝိုင်းကူနေတဲ့ထဲမှာ Gen Z လူငယ်တွေပါပါတယ်ခင်ဗျဆိုတော့သူတို့ဟာလည်းရှေ့လာမဲ့အနာဂတ်မှာသူတို့ရဲ့ကဏ္ဍတွေကရေးကြီးလာမယ်သူတို့ကိုလည်းတောက်ပြောင်လာအောင်လို့ကျွန်တော်တို့ကမြင့်တင်ပေးရမှာဖြစ်ပါတယ်လက်ရှိအနေထားမှာကျွန်တော်တို့ဒီလိုမျိုးခုံမထိုင်နေပေမဲ့သူတို့နဲ့ကျွန်တော်တို့နဲ့အတူတူနောက်ွယ်မှာအလုပ်လုပ်နေပါတယ်နော်ဆိုတော့သူတို့ကိုလည်းကျွန်တော်တို့ကရှေ့တန်းတင်မှုအခြေအနေလည်းရှိလာမှာပါနော်ဆိုတော့ Gen Z တွေရဲ့ကဏ္ဍကကျွန်တော်တို့လုံးဝမေ့ထားလို့မရပါဘူးသူတို့ကတကယ်ကိုအရေးကြီးတဲ့ခန့်ကဏ္ဍမှာအခုလက်ရှိမှာလည်းလှုပ်ရှားနေတယ်လို့နောက်ွယ်မှာလည်းမြေပြင်မှာလည်းလှုပ်ရှားနေတယ်လို့နောက်ွယ်မှာလည်းလှုပ်ရှားနေတဲ့လူငယ်တွေရှိပါတယ်လို့ပဲပြောပြရသေးတယ်ဟုတ်ကဲ့ပါခင်ဗျာကျေးဇူးအများကြီးတင်ပါတယ်တင်အောင်ဒီနှစ်နိုင်ဆိုတဲ့အချိန်အခုဆိုရင်တော့ကုန်သွားပြီပေါ့နော်ဆိုတော့ဒါကြောင့်ကျွန်တော်တို့ရဲ့ internet ဆွေးနွေးပွဲအစီအစဉ်ကိုဒီမှာပဲကျွန်တော်တို့ဆုံးသတ်ရတော့မှာဖြစ်ပါတယ်ပထမဆုံးအနေနဲ့ဒီဆွေးနွေးပွဲကိုတက်ရောက်ပြီးစကားပြောပေးခဲ့ကြတဲ့ CRPH ရဲ့ကုလသမဂ္ဂဆိုင်ရာကိုယ်စားလှယ်ဒေါက်တာဆာဆာ CRPH ရဲ့နိုင်ငံတကာဆက်ဆံရေးကိုယ်စားလှယ်ဦးထင်လင်းအောင်နဲ့နိုင်ငံတကာက CRPH အထောက်အကူပြုဖွဲ့သားတွေအားလုံးကိုကျေးဇူးတင်ပါတယ်ဒါအပြင် Zoom meeting ကိုတက်ရောက်ကြည့်ရှုခဲ့ကြတဲ့ပြည်တွင်းနဲ့ပြည်ပနိုင်ငံသားများအားလုံးနဲ့ဒီ online ကနေတစ်ဆင့်ကြည့်ရှုကြတဲ့နိုင်ငံသားများမြန်မာနိုင်ငံသားများအားလုံးကိုအထူးကျေးဇူးတင်ပါတယ်ဒီ internet ဆွေးနွေးပွဲကိုကမကထပြုခဲ့တဲ့အင်္ဂလန်နိုင်ငံက CRPH အထောက်အကူပြုအဖွဲ့ UK ထိုင်းနိုင်ငံဇင်းမဲ့တက္ကသိုလ်က Professor Ajahn Chayan နိပညာဆိုင်ရာကိစ္စရပ်တွေကိုဆောင်ရွက်ပေးခဲ့တဲ့ Conchana နဲ့ Jess ဒါအပြင်အင်္ဂလန်နိုင်ငံ Oxford တက္ကသိုလ်ကဒေါက်တာခင်မာမာကြီးတို့ကိုလည်းအထူးကျေးဇူးတင်ပါတယ်ခင်ဗျာရေတော်ဘုံအောင်ရမည် ရေတော်ဘုံအောင်ရမည် ရေတော်ဘုံအောင်ရမည်ရေတော်ဘုံအောင်ရမည်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာပဲဆုံးသတ်ကြပါစို့เนาะပြီးတော့မှကျွန်တော်တို့အဖွဲ့တွေပြန်ပြီးတော့ဆုံးဖြတ်သေးတာပေါ့